Minglava, Yin Tunli Minglava. That's him Minglava, Jizua, that's him watch party in the GBA, who makes you Alone Niana Bob. Shunle Women Lava, and then I'm Minglava. Okay, well, Yavare, Yin Chong, Jenny couldn't you be as in Jenny, but then Gentile Vijay. Message you Women Lava. Thousand nine, Balujam resolution, go team member, go mix with the Alongo. Generally, the life you the machine called Aya, but you mention a Milan Kona Nigeria. When you knew women lava, can you have Martin like Minglava? Sean let Tom get Minglava. Jibia, who Minglava, Makanza Minglava. Machine called out, a chain, who at the night, what you are, who at the night, who are it, not a name of life salad, not a night, Namanima, the section Lisa, the nine Amnima, go basically Alongo, the other machine called out. I don't know, see, must be but one will let shoot the Kavijavi, I will but do Yalavi, but Duma, but one of season better than mindset is at no Biogere, did but Duma or Balamazo, two seat technically the blue yam, let's do a Johnny Palavalime. A young lady Jushi is out on Jivare, at all, go miss with Alongo. A young better really last in a solution, the lively map, machine copy, go patient and Roma, go accounting or watch party in a TV Roma, share Hajava as a go miss with Alone, little Legivare. The perfect body and the lively Diga Johnny or Barbara resolution. The Gansu Miado after group to Romiari Paolo resolution, the life season B, group in Mavelo Javare. Tamolution a secret group of private group Malujavare, perfect body, page map, Pajano as well. Generally, sharing is caring for it. Generally, Balazo. Perfect go Yauni Kissy, my Yauni Kissy. Knowledge who Yalas in a say you to me, looking at the bare. I don't know. Go and miss with Alo. The product Yauni Kissy, Yauni Alo, mentioning copy Java. Jizua. No, phone is silent. Set up. We got to be a phone. You like hộp mình lao vậy ạ. Mà people mình lao hộp chỉ là tôi đi mà đấy, cái lúc watch party này chỉ cái đấy, nhà nhiều share lúc cái đấy, nhà chỉ mà đấy mà people hộp. Then do it. Okay, watch my jelly baby bame. Mà you lại mình lava. Cho nó đi biết mà nó không chỉ là anh màดูcái đó cô phong ly của đấy để bị đàn chết thả bảo luôn.
okay နောက်2မိနစ်ကျန်နေတယ် mention ကိုခေါ်ကြရအောင်ကိုမိတ်ဆွေတွေအားလုံးမဆွေမဟုတ်ကျေးဇူးပါဗျကျွန်တော်အတန်ကြီးလေးပြောပြပါမယ်မမေ့စင်ဦးမင်္ဂလာပါဗျကျေးဇူးလည်းထူးတင်ပါတယ်အခုလို watch party နဲ့ကြည့်ပေးတဲ့အတွက်အခုဆိုရင်အတန်ကြားပြီလားကျွန်တော်အခုပြောအတန်ကြားရဆိုရင် comment မှာကြားရပါတယ်လို့ရေးပေးကြပါဦးကိုမင်္ဂလာပါဗျဟုတ်Okay now one more minute နောက်1 minute ကျန်တယ်နောက်1 minute ပြီးလို့ရှိရင်တော့ကျွန်တော်ဒီ section လေးစမယ်ဧကရီမမဟုတ်ကဲ့မင်္ဂလာပါဗျ Okay ကျွန်တော်နောက်မိတ်ဆွေတွေစောင့်နေကျွန်တော်မေးကြည့်အောင်ဘလို့လဲစီအောင်တဲ့အခြေအနေတွေဒီအခုကျွန်တော်တို့ဒီ live section 5ဘက်ပြီးသွားပါပြီပထမ4ဘက်မှာဘာတွေပြောခဲ့လဲဆိုလို့ရှိရင်ကျွန်တော်တို့ sales နဲ့ပတ်သက်တာတွေကိုပြောခဲ့တယ်အယောင်နဲ့ပတ်သက်တာအများကြီးကျွန်တော်မျှဝေခဲ့တယ်အခုဒီ August လပထမဘက်မှာကျွန်တော်တို့ sales mastery လို့ခေါ်တဲ့ဆရာကြကြဘယ်လိုရောင်းမှလဲဆိုတော့ပတ်သက်ပြီးတော့ကျွန်တော်အဓိကထားမျှဝေပေးခဲ့တယ်ပထမတစ်ဘက်မှာအဓိကထားမျှဝေပေးခဲ့တာတော့ sales master တယောက်ရဲ့ mindset ဘယ်လိုရှိရမလဲဆိုတော့ပတ်သက်ပြီးတော့မျှဝေပေးခဲ့ပါတယ်အဲ့ဒီကနေဘာတွေမှတ်မိသေးလဲဘာတွေအသုံးချဖြစ်လဲဘာတွေအကျိုးရှိလဲဆိုတော့ကျွန်တော် comment မှာ share လေး share လုပ်ပေးပါကျွန်တော်အဲ့ဒီ share သိချင်ပါတယ်ဟုတ်မဟုတ်ကျေးဇူးပါ watch party နဲ့ကြည့်ပေးတဲ့အတွက်ဟုတ်ကျွန်တော်ခုနမေးတဲ့မေးခွန်းလေးကိုဖြေပေးပါဘာတွေအသုံးချဖြစ်လဲဘာတွေအကျိုးရှိခဲ့လဲဘယ်လိုတွေဖြစ်ခဲ့လဲဆိုတာကျွန်တော်ဒီ sales mastery part 1မှာရှိတဲ့ပြောခဲ့တဲ့ဒီ sales master တယောက်မှာရှိရမယ့် mindset နဲ့ပတ်သက်ပြီးတော့ကိုအချိန်ကြောင်းပါလို့ဖြစ်လေဘယ်အရာတွေအသုံးချဖြစ်လဲဆိုတော့ comment မှာအများနဲ့သူ share လုပ်ပေးကြပါအောင်ဗျာဟုတ်ဖြိုးမြတ်မဟုတ် customer စသုံးတာမှတ်ထားတယ်ဟုတ်ကဲ့ကျေးဇူးပါအခုလိုသုံးချပေးလို့ကျေးဇူးတင်ပါတယ်အရောင်းလည်းပိုကောင်းပါစေဟုတ်perfect ဒီရောင်းကောင်းလာပါတယ်ဟုတ်ကဲ့ကျေးဇူးပါဗျာဟုတ်နော်ဘာတွေရှိကြသေးလဲ mastery sales mastery part 1ကိုနားထောင်ပြီးအချိန်မှာဘာတွေပြောင်းလဲသွားလဲဘာတွေသုံးချဖြစ်လဲဆိုတော့ comment မှာရေးပေးကြပါမအေးတန်တာမို့ကျေးဇူးပါဗျာဟုတ်အခုလို watch party နဲ့ကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်customer တွေကိုမှန်လိမ့်ဖို့သတိပေးဖြစ်တယ်တဲ့ပြီးကြတော့သူတို့တွေလာမေးတော့လေကောင်းပြန်ဖြစ်ပြီဟုတ်ကဲ့အရင်ကောင်းပါတယ်မအီကိုအခုနေရာမှာဝင်ထားတော့ live တွေမကြည့် live တွေမကြည့်ရဆိုအရင်ဗီဒီယိုအရှိမ9 file ရှိပါတယ်အဲ့ဒါတွေပြန်သွားကြည့်ပါအဲ့ရတဲ့ဈေးမရောဖြစ်တော့ဘူးတဲ့ဝယ်လူစင်းတွေကိုဒိတ်နဲ့မှတ်ထားပါတယ်အရန်ကောင်းပါတယ်ဗျာအဲ့ဒါဒီအများကြီးအကျိုးရှိပါလိမ့်မယ်တရက်နှစ်ရက်မှာတော့မသိတာပဲမဲ့တကယ်လာနဲ့ကြည့်လာတဲ့အချိန်မှာအဲ့ဒါဒီအရန်အကျိုးရှိဆိုသိလာပါလိမ့်မယ်ဗျာဟုတ်ကျေးဇူးတင်ပါတယ်အခုလိုသုံးပေးတဲ့အတွက်
ထက် customer care တွေအများကြီးလုပ်ပေးဖြစ်တယ်တဲ့အရန်ကောင်းပါတယ်ဗျာဟုတ်ဂျင်နီဇာရဲ့လက်လီရောင်းအားတက်လာတယ်ဟုတ်ကဲ့ကျေးဇူးပါခိုင်ဇာလက်လီရောင်းအားတက်လာပါတယ်ဟုတ်ကဲ့ကျေးဇူးပါဗျအရန်အားဖို့ကောင်းပါတယ်အဲ့တော့အခုလိုတကယ်ကိုလက်တွေ့လိုက်ပြီးအသုံးချပြီးတယ်တကယ်ရောင်းအားတက်လာဆိုတာကြားတော့ကျွန်တော်လည်းအရန်ဝမ်းသာပြီးပါတယ်ကျွန်တော် live လွှင့်ရတဲ့အတွက်လည်းအရန်ကိုပြောမိပါတယ်အကေကကျွန်တော် live လွှင့်နေဒီကလူလိုက်ပြီးအသုံးမချဘူးအသုံးချတဲ့ဒါမှမဟုတ်အကျိုးမရှိဘူးဆိုလို့ကျွန်တော်ဒီ section ကြီးအချိန်ကုန်တော့တက်ဖြစ်ပါလိမ့်မယ်ဗျအဲ့တော့အခုလိုအကျိုးရှိလို့ကြားတဲ့ဒီ live ကိုကြည့်ပြီးသုံးချပေးတဲ့လူတူတယောက်ချင်းဒီနေ့ကပဲကျေးဇူးတင်ပြောပြစီအရန်ကိုကျေးဇူးတင်ပါတယ်လို့ဟုတ်โอเคကျွန်တော် live session လေးစမယ်ကျွန်တော်ဒီသွားမယ့် topic ကဘာလဲ sales mastery part 2 okay ဘာမှမစခင်ဒီဗီဒီယိုလေးကြည့်လို့တစ်ခုတော့မေးကြည့်အောင်ဒီနေ့အဓိကဘာအကြောင်းအရာတွေမျှဝေမယ်လို့သိထားလဲ post မှာဘာတွေတွေ့ထားလဲတစ်ချက်တော့ comment မှာရေးပြပါဦးโอ้ဒီနေ့ပဲလက်လီ8စုံရောင်းရတယ်အရန်ကိုရောင်းကောင်းနေတဲ့အတွက်ကိုယူပါတယ်လို့ရန်နေဟုတ်ဒီချက်မကအောင်လည်းကျေးဇူးပါဆွေစဉ် watch party နဲ့ကြည့်ပြီးတော့ဒီနေ့ပဲကျေးဇူးတင်ပါတယ်လို့ပြောပြစီမက်ဆေ့ဖြူဝင်လက်လီရောင်းရိုက်တက်လာပါတယ်တဲ့ဟုတ်ကဲ့အရန်ကောင်းပါတယ်ရဟုတ် OS ကို perfect နဲ့ပဲစခဲ့ရတယ်တဲ့ဟုတ်ကဲ့ sales mastery ဟုတ်ပါတယ်ဒီနေ့ညဘက်မှာ sales mastery အကြောင်းပါ sales mastery part 2ပါဒုတိယပိုင်းမှာဒီဗီဒီယိုလေးကိုကြည့်နေတဲ့မိတ်ဆွေတွေမှာ sales mastery part 1ကိုမကြည့်ရသေးဘူးပါမယ်ဆိုလို့ရှိရင်ကျွန်တော် part 1ကိုကြည့်ပါလို့ကျွန်တော်တိုက်တွန်းပေးရစေ။ဘာကြောင့်လဲဆိုတော့ဒီ sales mastery part 1 part 2 part 3 part 4ဆိုပြီး၄ပိုင်းလာပါပါ။တစ်ခုချင်းစီမှာမတူညီတဲ့အခြေခံသဘောတရားတွေပါပါတယ်။ sales mastery part 1ဒီအားလုံးသိတဲ့အတိုင်းပဲဗာလဲဆိုတော့ကျွန်တော်တို့ sales master တယောက်မှာရှိရမယ် mindset ကိုအခြေခံထားပါတယ်။အဲ့ mindset နဲ့ပတ်သက်ပြီးပြောထားဖြစ်တဲ့အတွက်အဲ့ mindset ရသွားပြီဆိုလို့ရှိရင်ကျွန်တော်နောက်ပိုင်းadvance ရအရင်လွယ်သွားပါလိမ့်မယ်အဲ့ mindset မရှိပဲ advance တွေသွားမယ်ဆိုလို့ရှိရင်နည်းနည်းလေးပြင်ပြင်မှလောက်ရပါလိမ့်မယ်ဗျာဟုတ် okay စအောင်ကျွန်တော်တို့ဒီနေ့သွားမယ့်အကြောင်းအရာကကျွန်တော်တို့ခုနပြောတဲ့ဈေးရောင်းနေဆိုတဲ့အကြောင်းအရာကိုပဲအဓိကဆို sales mastery ဖြစ်တဲ့ကျွန်တော်ပြောတဲ့စကားမှာအယောင်းနဲ့အဝယ်ပဲအမြင်နဲ့ပါပါလိမ့်မယ်ဘာကြောင့်ဆိုဝယ်ချင်းရောင်းချင်းဒီဘယ်နေရာမှမကင်းတဲ့နေရာတစ်ခုဖြစ်ပါတယ်အဲ့တော့အယောင်းဝယ်နေပတ်သက်ပြီးပြောပါမယ်နံပါတ်1ပထမဆုံးပြောချင်တာကကျွန်တော်တို့အမြဲတမ်းကျွန်တော် part 1မှာလည်းပြောခဲ့တယ်ကျွန်တော်အမြဲတမ်းသွားစဉ်းစားနေတာကဘာကိုစဉ်းစားနေလဲဆိုတော့ sales mastery part 1မှာကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ကဝယ်သူနေရာတွေသွားပြီးတော့မှစဉ်းစားနေတယ်အမှန်ကဝယ်သူနေရာတွေသွားပြီးစဉ်းစားမှာမဟုတ်ဝယ်သူနေရာသွားပြီးတော့ခံစားရမှာပါကိုရောင်းစရာရှိတာရောင်းပါငါရောင်းရင်ဝယ်ပါမလားလို့သွားစဉ်းစားနေမယ်ဆိုလို့ရှိရင်တော့ကျွန်တော်အယောင်းဝယ်ဆိုတာထင်သလောက်ဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ဒီနေ့ပြောချင်တာကဒီနေ့အပိုင်းမှာပါလာမှာကဝယ်ယူသူတွေဘယ်လိုတွေစဉ်းစားလဲဆိုတဲ့အပိုင်းပါလာပါလိမ့်မယ်သူတို့ဘာကြောင့်ဝယ်တယ်ဘာကြောင့်မဝယ်ဘူးဆိုတော့ဒီကနေရှင်းရှင်းလင်းလင်းသိလာပါလိမ့်မယ်အဲ့တော့သိချင်တဲ့လူတွေရှိလားဝယ်တဲ့လူတွေဘာကြောင့်ဝယ်လဲဘာကြောင့်မဝယ်လဲသိချင်တဲ့လူတွေရှိတယ်ဆိုကျွန်တော် comment မှာ yes လို့ရေးပေးပါyes ဒီများလာပါပြီကျွန်တော်တို့အမြဲတမ်းဒီဗီဒီယိုလေးကြည့်နေတဲ့ဒီ live လေးကြည့်နေမိတ်ဆွေအားလုံးမေးကြည့်တာကကျွန်တော်တို့ကြုံမှုကြမယ်အကုန်လုံးလူတော်များကြုံမှုကြလိမ့်မယ်ကျွန်တော်သွားရောင်းတယ်ဟိုဘက်တစ်ခါကမဝယ်ဘူးဘလို့ရောင်းမဝယ်ဘူးအဲ့ဒါ
ကြားလို့ရှိရင်ကျွန်တော်အဲ့ရောင်းတဲ့ခုနပြောပေါ့သူဈေးသွားရောင်းတဲ့အချိန်လေးပြီးသွားတယ်ဒါတော့ online ကရောင်းတာဖြစ်စေဖုန်းနဲ့ရောင်းတာဖြစ်စေလူချင်းတွေ့ပြီးရောင်းတာဖြစ်စေကျွန်တော်တို့ရောင်းတဲ့အချိန်မှာသူတို့မဝယ်ဘူးဆိုတဲ့အချိန်မှာကျွန်တော်ခံစားချက်ဘယ်လိုခံစားရလဲအနည်းနဲ့အများတော့ကျွန်တော်ကိုယ်တိုင်ဖြစ်ဆိုတော့အနည်းနဲ့အများတော့စိတ်ထဲမှာဘယ်လိုမအီမတာဖြစ်တယ်ငါတော့ရောင်းတာတော့သူကမဝယ်ဘူးဆိုတဲ့အတွေ့ပေါ့ကျွန်တော်အဲ့ဒါဘာမှမစဉ်းစားဘူးလို့ဆိုတော့ဘာကြောင့်မဝယ်တာလဲကျွန်တော်မစဉ်းစားဘူးမဝယ်ဘူးဆိုတော့ပဲစဉ်းစားနေလို့ပါဘာကြောင့်မဝယ်တာလဲဆိုတဲ့ဟာကသူ့ရဲ့ခေါင်းထဲမှာရှိနေတဲ့အတွေးလေးတစ်ခုကြောင့်ဟုတ်ပါတယ်သူ့ရဲ့ခေါင်းထဲမှာရှိတဲ့အတွေးလေးတစ်ခုကြောင့်ဘာကြောင့်လဲဆိုတော့လူတွေကဒီဘက်ခေတ်မှာဆိုပြောင်းလာပြီဒီဘက်ခေတ်မှာဘာကိုပြောင်းလာလဲဆိုရင်လူတွေမှာတဲ့ needs and wants ဆိုတာရှိရဲ့တဲ့ဘာလဲပါလဲဆိုတော့ needs and wants လိုချင်တာနဲ့လိုအပ်တာဆိုအများကြီးရှိတယ်ကျွန်တော်တို့ဥပမာမျက်စိနဲ့မြင်အောင်ပြောမှာဆိုလိုချင်တာရဲ့ဆိုတာကကြေးဥစားချင်တယ်ဆိုတာလိုချင်တာထမင်းစားတယ်ဆိုတာလိုအပ်တာဒါပေမဲ့ကြေးဥနဲ့ထမင်းဘယ်ဟာပိုစားချင်တာလဲအိမ်မှာထမင်းစားမလားဆိုင်မှာကြေးဥစားမလားဆိုဘာပိုစားချင်တာလဲကျွန်တော် comment မှာရေးပေးပါတစ်ခုရွေးပေးပါထမင်းဟုတ်ကဲ့ကြေးဥဟုတ်ကဲ့ထမင်းကြေးဥကြေးဥဟုတ်ကဲ့ပါထမင်းပါဟုတ်ကဲ့ကြေးဥပါတဲ့ထမင်းနဲ့တခုပြောပြမယ်နော်ထမင်းကဟင်းမပါဘူးနော်ထမင်းကြီးပဲစားမှာโอเคထမင်းတွေကြီးဦးတွေအများကြီးပါထမင်းတွေလည်းအများကြီးရှိပါတယ်ကြီးဦးတွေလည်းအများကြီးရှိပါတယ်ကျွန်တော်ပြောချင်တာအဲ့ဒါမဟုတ်ပါဘူးကျွန်တော်ပြောချင်တဲ့အကြောင်းကခုနပြောလို့လူတွေမှာပါရှိဆို needs နဲ့ wants နဲ့ရှိတယ်အဲ့တော့ကျွန်တော်တစ်ခါကြည့်ရပါဆိုတော့တချို့တွေက needs ကိုဦးစားပေးတယ်တချို့တွေက wants ကိုဦးစားပေးတယ်ကျွန်တော်ပြောချင်တာအဲ့ဒါပါတချို့ကိုစားချင်တာကိုစားတယ်တချို့ကျတော့စားတင်တာကိုစားတယ်လိုအပ်တာကိုစားတယ်ပေါ့နော်ဒါလူမျိုးကွဲနေတဲ့အတွက်ကျွန်တော်ဈေးရောက်တဲ့ခါကျတော့ရှင်အဲ့ customer ဒီneeds ကိုလိုချင်တာလား wants ကိုလိုချင်တာလားဆိုအရင်သိအောင်လုပ်ဖို့လိုပါတယ်မဟုတ်ဘူးဆိုဥပမာထားပါတော့ကျွန်တော်ခေါထမင်းဆိုရွေးလို့ကြေးဦးအတင်းတိုင်းလည်းသူစိတ်နေပါလိမ့်မယ်ကြေးဦးဆိုရဲကြေးဦးသွားစားဖို့စဉ်းစားထားလို့ပြောလေအိမ်မာကြီးပဲထမင်းစားခိုင်းနေစိတ်ညစ်ပါလိမ့်မယ်အဲ့တော့ဘာဖြစ်လာမလဲဆိုတော့ကျွန်တော်အယောင်းဝယ်ပြီးဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်ဒီ sales master တွေအမြဲတမ်းလုပ်ရမယ်ပထမအဆုံး tools ခုဒီကိုရောင်းတဲ့ customer တွေ needs နဲ့ wants ဘယ်ဟာကိုဦးစားပေးရလဲဆိုတော့သိဖို့လိုပါတယ်အဲ့တော့သိအောင်ဘယ်လိုလုပ်ကြမလဲအဲ့သိအောင်ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရင်ဒီလူတွေ needs ကိုဦးစားပေးရလား wants ကိုဦးစားပေးရလားသိအောင်ဘယ်လိုလုပ်လို့ရလဲကိုသိတဲ့လောက် comment မှာရေးကြည့်ပါမားလည်းမရှိဘူးမှန်လည်းမရှိပါဘူးကျွန်တော်ပြောနေတယ်မှာလည်းအမားတွေပါကောင်းပါနိုင်ပါတယ်ဒါပေမဲ့ပါရှိတယ်ဆိုကို့မှာရှိတဲ့ကို sharing လုပ်ရတဲ့အတွက်မားရင်လည်းအမှန်သိပါလိမ့်မယ်မှန်တော့လည်းဒီကကျေးဇူးတင်အောင်ခံရလိမ့်မယ်အဲ့တော့ရေးရေး sharing လုပ်ပါကိုရောင်းတဲ့ customer ရဲ့ needs နဲ့ wants ကိုဘယ်ဟာကိုဦးစားပေးထားလဲဆိုတာသိအောင်ဘယ်လိုလုပ်လို့ရလဲโอเคဘယ်လိုလုပ်ရလဲဒီတရားဝင်မဖြစ်ကြဘူးသူနဲ့စကားပြောကြည့်တင်ပါတယ်ဆရာဟုတ်ကဲ့ပါအရင်ကောင်းပါတယ်ဒီဟာလည်းဟုတ်ကဲ့ကျေးဇူးပါအခုလိုဖြည့်ပေးတဲ့အတွက်နောက်တော့ဗားတွေဘယ်လိုသိကြသေးလဲမသိပါဘူးတဲ့အဲ့လိုရိုးသားဖြည့်ပေးတဲ့ကျေးဇူးတင်ပါတယ်နီးကိုဦးစားပေးပါတယ်ပစ္စည်းမရောင်းရင်သူနဲ့စကားပြောတင်ပါတယ်မကြည့်တတ်ဘူးတဲ့ဟုတ်ကဲ့မသိပါဘူးရှင်တဲ့ဟုတ်ကဲ့ပါကျေးဇူးပါအခုလိုရိုးသားဖြည့်ပေးတဲ့အတွက် customer ပြောတဲ့စကားကိုသိချနားထောင်တင်ပါတယ်ဟုတ်ကဲ့အရင်ကောင်းပါတယ်စကားပြောကြည့်ရမယ်ဟုတ်ကဲ့ကောင်းပါတယ်
မဝဝမကြည့်တော့ဘူးကဲအခုလိုယောသားဖြစ်ပြီးတော့ကျေးဇူးတင်ပါတယ်သူနဲ့စကားပြောကြည့်ဘယ်ဟာဘယ်လိုလဲဆိုတော့သိရမှာပါဟုတ်ကဲ့အရန်ကောင်းပါတယ်ဗျဟုတ်သူလိုချင်တာသိရအောင်စကားပြောရပါမယ်တဲ့ဟုတ်ကဲ့အခုလိုဖြည့်ပြီးတဲ့တူတယောက်ချင်းဒီကနေပဲကျေးဇူးတင်ပါတယ်လို့ပြောပြစီမှန်ပါတယ်အားလုံးပြောတာဒီမှန်ပါတယ် customer နဲ့စကားများပြောရင်သိရမှထင်ပါတယ်တဲ့ဟုတ်ကဲ့အရင်ကောင်းပါတယ်ကျွန်တော်ဒီအမေဆိုအားလုံးပြောနေအရင်ရှင်းပါတယ်ကျွန်တော် sales ဆိုတာ sales master တယောက်ဒီဘာလို့လဲဆိုစကားများပြောတာထက်များနားထောင်ရပါတယ်ဟုတ်ပါတယ်ဘာလဲဆိုစကားများပြောတာထက်များနားထောင်ရပါတယ်ရိုး sales နဲ့ sales mastery sales master နဲ့ကွာတဲ့အချက်ဒီအဲ့ဒါပါရိုး sales ဒီစကားများပြောပါတယ်ကျွန်တော် sales master တွေဘာလို့လဲများနားထောင်ပါတယ်လူတယောက်အကြောင်းကိုသိရင်သူပြောတဲ့စကားများနားထောင်ကြည့်ပါတဲ့အဲ့တော့ကျွန်တော်နံပါတ်1ဘာလို့ရမလဲသူပြောတာကိုများနားထောင်ရပါမယ်ကိုယ့်ဘက်ကနေနည်းနည်းပဲပြောပါဘာကြောင့်လဲဆိုရင်ကိုများပြောလို့ရှိရင်ကိုယ့်အကြောင်းသူသိတယ်သူများပြောရင်သူ့အကြောင်းကိုသိတယ်အဲ့တော့ဈေးရောင်းတော့မယ်ဆိုလို့ရှိရင်သူ့အကြောင်းကိုသိရကောင်းလားကိုယ့်အကြောင်းသူသိရကောင်းလားရှင်းလေးပဲသူ့အကြောင်းကိုများသိလို့ရှိရင်သူ needs ကိုဦးစားပေးလို့ wants ကိုဦးစားပေးလို့ကိုသိလာပြီဆိုရင်ဈေးရောင်းရတာပို့ပြီးတော့လွယ်လာပါလိမ့်မယ်ခုနပြောအဲ့လူတယောက် needs and wants ဘယ်ဟာဦးစားပေးလဲဆိုတော့သိချင်ရင်သူ့ရဲ့နံပါတ်1ခုနစကားပြောကြည့်တာကဒုတိယပြောနံပါတ်1သူ့ရဲ့ appearance လို့ခေါ်တဲ့တကူကြီးအမြင်ဘက်ပုံမှန်တံကိုအရင်ကြည့်ပါအဲ့ပုံမှန်တံမှာ तू ဘာတွေသုံးထားလဲဘယ်လိုကြည့်ပါဆိုကျွန်တော်ပြောသလိုခြေဆုံးကောင်းဆုံးကြီးမကြည့်ပါနဲ့အဲ့ကြောင့်ရှင်ကြည့်မလားဘာကြောင့်ကြည့်လဲဆိုတာဖြစ်သွားပါလိမ့်မယ်အဲ့တော့ဒီမတိမတာအကဲခတ်ကြည့်ပါ तू ဘယ်လိုဝတ်စားမျိုးဝတ်ထားလဲဘယ်လိုပတ်စံမျိုးကင်ထားလဲဘယ်လို handset မျိုးကင်ထားလဲဘယ်လိုနိုင်မျိုးပတ်ထားလဲညော तू နောက်ဆုံးစောဆိုင်မှာစုံလာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကြည့်လိုက်အကယ်၍ကျွန်တော်ဒီနေ့ online ရောင်းတဲ့လူတွေဒီအရန်ကောင်းတဲ့အရာတခုရှိပါတယ်ကိုရောင်းမဲ့ customer ကိုသူ့ရဲ့ page share ကိုဒါမှမဟုတ်သူ့ရဲ့ wall ထဲဝင်ကြည့်ပါသူဘာတွေ share ထားလဲဆိုတာအမို့ sales mastery ရဲ့အသက်ဒီဘာလဲ sales master ရဲ့အသက်ဒီ information ဟုတ်ပါတယ် sales master ရဲ့ပထမဆုံးအရေးကြီးဆုံးအသက်ဒီပါလဲ information ဒါကြောင့်မလို့ customer တယောက်ရဲ့ information ကိုရဖို့အတွက်သူတို့နဲ့စကားများပြောဖို့လိုပါတယ်သူတို့အကြောင်းများလေ့လာဖို့လိုပါတယ်သူတို့စကားပြောသူတို့အကြောင်းလေ့လာသူတို့ wall ပေါ်မှာလေ့လာရင်သူတို့ဝတ်ထားစဉ်းစားတဲ့ပုံကြည့်ရင်လည်းဘာဖြစ်လာမလဲဆိုဒီလူတွေ needs လား wants လားဆိုသိလာပါလိမ့်မယ်အဲ့ဒီတော့ဈေးရောပို့လွယ်လာပါလိမ့်မယ်ဒါတွေကျွန်တော်ကြားတဲ့နေပြီးတော့မှ knowledge ကိုလည်း share ပေးတာပါအခုကျွန်တော်ဒီသွားမယ့် topic ကရှင်းပါတယ်သူတို့ဘယ်လိုစဉ်းစားလဲခုန customer တွေဈေးဝယ်ကန်ဒီမှာဘယ်လိုစဉ်းစားလဲဆိုတဲ့ process လေးကိုရှင်းပြကြတာပါဒီ video လေးကိုဒီ live လေးကိုကြည့်နေမိတ်ဆွေအားလုံးကြားဘူးလားမသိဘူးအုံနောက်ကဘယ်နှချမ်းရှိလဲလူရဲ့အုံနောက်ကဘယ်နှချမ်းရှိလဲနည်းနည်းဦးဟုတ်ကဲ့ watch party နဲ့ကြည့်ပြီးတော့ကျေးဇူးပါအုံနောက်က၄ချမ်းနဲ့ဟုတ်ကဲ့ပါ2ချမ်းနဲ့ဟုတ်ကဲ့2ချမ်းပါတဲ့2ချမ်းပါတဲ့ဟုတ်ကဲ့ကျေးဇူးပါဒီဟာလေးကိုဒီ live ကိုကြည့်နေမိတ်ဆွေကျွန်တော်တခု request လုပ်ချင်ပါတယ်ကျွန်တော်ဒီမှာကြည့်ရလေလူနည်းစုပဲဘာလုပ်ကြလဲဆို watch party နဲ့ကြည့်ကြတယ်အများစုတွေကိုယ့်ဘာကိုတယောက်တည်းကြည့်နေကြတယ်အဲ့တော့အစားအသောက်ကောင်းတွေ့ရင်တယောက်တည်းစားရကောင်းလားအများနဲ့စားရကောင်းလားအဲ့တော့ကျွန်တော်ဘာလို့သိချင်လဲဆိုအခုကြည့်နေတဲ့ live လေးကို like လုပ်ပါပြီးလို့ရှိရင် share ဆိုတာလေးကို click နေပါအဲ့ share click အောက်မှာပါရှိလို့ watch party ဆိုတာလေးရှိပါတယ်အဲ့ watch party လေးကိုဖွင့်လိုက်ပါအဲ့နေစပြီးကြည့်ဖို့အတွက်ကျွန်တော် request လုပ်ပြလေးကျွန်တော်ကိုယ်တိုင်လည်းအဲ့နေကြည့်လိုက်ပါမယ် I didn't get that. Could you try again? ဟ
share လိုက်ပါပြီဒီ episode အားလုံးလည်း share လုပ်စီကြပါတယ်ကျေးဇူးပါ okay အုံနောက်က2ချမ်းပါတဲ့4ချမ်းပါလေ okay ပြန်တော့မယ်ကျွန်တော်အုံနောက်ဖက်အုံနောက်ကတကယ်ရှိရတော့တစ်လုံးနဲ့ပါဟုတ်ပါတယ်2ချမ်းပဲရှိပါတယ်တချို့လည်း4ချမ်းလို့ဖြေကြပါတယ်4ချမ်းဆိုတာတော့ဒါတော့တခြားအပိုင်းနေနဲ့ပြောတော့ရပါကျွန်တော်တို့အခုတစ်ချက်ပြောတယ်2ချမ်းရှိပါတယ်ဒီမှာတယောက်ဖြေတာဖြေကအရင်ချစ်ဖို့ကောင်းပါတယ်တစ်ချမ်းကောင်းတာစဉ်းစားတယ်တဲ့တစ်ချမ်းမကောင်းတာစဉ်းစားတယ်အဲ့လိုမဟုတ်ပါဘူးအုံနောက်ကပါဆို2ချမ်းပဲရှိပါတယ်တစ်ချမ်းကခေါ်ပါ left brain နဲ့ right brain ဆိုဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းဆိုပြီး2ချမ်းရှိပါတယ်ဘယ်ချမ်းနဲ့ညာချမ်း2ချမ်းရှိပါတယ်အဲ့ဒါဘာလို့လဲဆိုတော့ဘယ်ဘက်အချမ်းကခုနပြောတဲ့ logic လို့ခေါ်တဲ့ data လို့ခေါ်တဲ့အရာတွေ memory လို့ခေါ်မှတ်ဉာဏ်တွေအားလုံးလို့ကဘယ်ဘက်အချမ်းမှာညာဘက်အချမ်းကခုနပြောတီထွင်ဖန်တီးနိုင်စွမ်းလို့ခံစားမှုတို့အားလုံးကိုသွားတဲ့အချမ်းကညာဘက်ချမ်းမှာအဲ့တော့အုံနောက်ဒီဘယ်ချမ်းညာချမ်းရှိတယ်တစ်ခုချင်းမှလည်းအားသာချက်မတူတချို့တွေကဘယ်ဘက်ချမ်းအားသာတယ်တချို့တွေကညာဘက်ချမ်းအားသာတယ်အဲ့ပုံမှာလည်းအများကြီးကွာခြားမှုတွေရှိပါတယ်ဘာကြောင့်လဲဆိုတော့ sales mastery တွေဖြစ်လာပြီ sales master တွေဖြစ်လာပြီဈေးရောင်းလို့မယ်ဆိုလို့ရှိရင် customer ကိုလုံးဝလေ့လာပြီးတော့မှအပြီးရက်ရောင်းချဖို့တော့ကအရေးကြီးပါ sales မှာအရေးကြီးတာဒီ closing မှာအပြီးရက်ရောင်းချခြင်းဒီ sales ကအရေးကြီးဆုံး point မှာသူ့အပြီးရက်ရောင်းချဖို့တော့သူ့ကိုနားလည်ဖို့လိုပါခုနနံပါတ်1သူဒီ needs နဲ့ wants ဘာကိုဦးစားပေးလို့ဆိုသိဖို့လိုပါတယ်နောက်ခုနဒုတိယတစ်ချက်ကသူ left brain right brain လို့ခေါ်တဲ့အုံနောက်2ချမ်းရှိမှာဘယ်အုံနောက်ကိုပို့ပြီးတော့မှတန်တဲ့လူလဲဆိုတော့သိဖို့လိုပါတယ်တချို့တွေကအရန်ဒီအမိဆိုတော့မေးကြည့်မယ်တချို့လူတွေတွေ့ဘူးလားတချင်းနားထောင်အရန် feel တယ်ကြုံမှုကြလားကိုယ်မဖြစ်ကြလားတချင်းတို့နားထောင်တာတို့ဒါမှမဟုတ်ကိုရီးယားကကြည့်ရင်ငိုတာတို့ကြုံမှုကြလားကြုံမှုလဲဆိုလို့ရှိရင်ကျွန်တော်တို့ comment မှာကြုံမှုပါတယ်လို့ရေးပေးပါကိုမိတ်ဆွေတွေမှာဖြစ်ကိုယ်တိုင်ပဲဖြစ်တချင်းနားထောင်ရင်အရန်ခံစားတာပြီးလို့ရှိရင်ကိုရီးယားကကြည့်နေနေအဲ့မှာတကယ် drama အခန်းရောက်လာရင်ငိုတာတို့ပါတော့ကြုံမှုပဲလို့ကျွန်တော်ထင်ပါတယ်ကြုံမှုရဲ့လူအားလုံး comment မှာကြုံမှုပါတယ်လို့ရေးပေးပါကျွန်တော်ဘယ်ကြုံမှုလဲသိချင်လို့ပါကိုယ်တိုင်ပဲကြုံမှုပါတယ်တဲ့ဖြစ်ဖူးပါတယ်တဲ့ကြုံမှုပါတယ်တဲ့โอเคကျေးဇူးပါကြုံမှုပါတယ်တဲ့ကြုံမှုပါတယ်တဲ့တခါတလေဖြစ်ပါတယ်ဟုတ်ကဲ့ကြုံမှုပါတယ်ရှင်ဟုတ်ကျေးဇူးပါအခုလိုဖြစ်ပြီးတဲ့အတွက်အဲ့ဒါဘာကြောင့်လဲဆိုကျွန်တော်တို့ခုနပြောတဲ့ကိုရီးယားကကြည့်ပြီးတော့မှငိုတာတချို့ကိုအဲ့လိုငိုနေတာကိုဘေးကလူကမင်းတို့ကလည်းကွာဒီဇက်ကားလေးကြည့်ပြီးတော့ဘာဖြစ်လို့ငိုနေတာလဲပြောတာကိုကြုံမှုကြလားရုပ်ရှင်မဲ့ဥစ္စာဘာလို့အဲ့လောက်ထိခံစားနေရလို့ပြောတာဟောလက်တွေ့မှာကြုံမှုကြလားကြုံမှုလဲဆိုရင်ကျွန်တော် comment မှာ yes လို့ရေးပေးပါစကားကြည့်ငိုပါတယ်တဲ့ဟုတ်ကဲ့ငိုပါကြုံမှုပါတယ်တဲ့ဟုတ်ကဲ့yes ဟုတ်ကဲ့ကျေးဇူးပါအခုလိုဖြေပေးတဲ့အတွက်ကြုံမှုပါတယ်တဲ့ yes တဲ့ပြောပြီးရည်ကြပါတယ်တဲ့ကြုံမှုပါတယ်တဲ့ဟုတ်ကဲ့အဲ့ကျွန်တော်ဗာပြောချင်တယ်ဆိုတော့ကိုကအရန် right brain ဆိုတဲ့ညာဘက်အုံတော့အရန်အလုပ်လုပ်ချိန်မှာသူက left brain အုံတော့လို့လား left brain ကမှကျွန်တော်ပြောပါမယ်မျက်စိနဲ့မြင်ပါ right brain ကမှလည်းခုနပြောတဲ့ emotion တို့ thinking တို့ art တို့နဲ့ပတ်သက်လာရင်အရန်ကိုခံစားပါတယ်အမှုပညာတွေခံစားတယ်တကယ်ကိုရင်ဘတ်ကြီးနဲ့ခံစားပြပါတယ်အမှုပညာသမားအားလုံးမိပါသည် left brain သမားတွေပါဘယ်ဘက်အုံတော့ဒီပါ right brain သမားကျတော့ဗာလဲဆိုလို့ရှိရင် right brain သမားကျတော့ sorry အဲ့ဒါက right brain သမားတွေပါ left brain သမားကဗာလဲဆိုလို့ရှိရင်ဘယ်ဘက်အုံတော့အချမ်းတန်တဲ့လူအားလုံးကဗာလဲဆို data အချက်လက်နဲ့ information တွေပဲသိချင်ပါတယ်ဟုတ်ပါတယ်အဲ့ဒါကျွန်တော်ကွဲပြားသိဖို့လိုပါတယ် customer ကိုစကားပြောချင်းသိပါဒီလူတွေအရန် emotion များတဲ့လူလား data အချက်လက်ကြိုက်တဲ့လူလားဆိုတာဘာကြောင့်ပြောရလဲဆိုကျွန်တော်တို့ဥမာ left brain သမားလို့ခေါ်တဲ့ဘယ်ဘက်အုံတော့အချမ်းအားတန်တဲ့လူကို
သွားပြီးခံစားရအောင်ပြောရင်အရင်ခက်ပါတယ်ဒီမှာရှိတဲ့ main ကလေးတွေတခုတော့မေးပါမယ်ကိုယ့်ရဲ့ရည်စားကောင်လေးကိုကိုကချွဲတယ်စိတ်ကောက်တယ်ကောက်ဘူးကြလားမညာပါနဲ့လူတိုင်းကောင်မလေးတိုင်းဒီကောင်လေးတိုင်းကိုစိတ်ကောက်ဘူးပါတယ်ကိုအိမ်အောင်တယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့အမျိုးသားကိုစိတ်ကောက်ဘူးကြပါတယ်ချစ်သူဆိုလည်းကိုရည်သားကိုစိတ်ကောက်ဘူးကြပါတယ်တငယ်ချင်းကောင်လေးတွေကိုလည်းစိတ်ကောက်ဘူးကြပါတယ်တခါလေကျရင်ကိုကစိတ်ကောက်နေတယ် तू ကမသိဘူး ATA ဆက်ကြီးလုံးနေတယ်အဲ့လိုအချိန်ကြီးလဲကြုံမှုလိမ့်မယ်အဲ့လိုကြုံမှုတဲ့အချိန်မှာ main ကလေးအများစုပြောရပါလေအသေးနှလုံးမရှိတဲ့လူကြီးတို့ခေါင်းမာတဲ့လူကြီးတို့ဆိုပြီးတော့မလုပ်ကြလဲကိုချစ်သူကိုရည်စားကိုရဲ့အိမ်အောင်ဘက်ကိုဖွင့်ပြောပြီးတော့၎င်းဒါမှမဟုတ်စိတ်တရားတော့၎င်းအပြစ်တင်ကြပါလေအဲ့လိုတင်ခဲ့မှုကြလားမညာပါနဲ့အမှန်တိုင်းဖြေပါကောက်ပါတယ်တဲ့ကောက်ဘူးပါတယ်သိပါတယ်စိတ်လည်းကောက်ဘူးတယ်စိတ်ကောက်တော့ဟိုဘက်ကမတိသလိုဖြစ်နေတယ်အဲ့ဒါကိုဗာလဲအသေးနှလုံးမရှိတဲ့လူကြီးဆိုပြီးတော့လည်းအပြစ်တင်မှုကြလားโอเคအဲ့ဒါဘာကြောင့်ဖြစ်တာလဲကိုကဒီမှာခုန right brain လို့ခေါ်တဲ့ခံစားမှုအရင်မြင့်နေတဲ့အချိန်မှာဟိုဘက်က left brain လို့ခေါ်တဲ့ data အချက်လက်ယောက်ျားလေးနဲ့ main ကလေးတွေများသောအားဖြင့်ယောက်ျားလေးဒါကျွန်တော်တို့အတိအကျတော့မဟုတ်ပါဘူးအများစုယောက်ျားလေးအများစုတွေဘာဖြစ်တာလဲဆိုတော့ right left brain များပါတယ်သူတို့ဒီ reality ကိုလက်ခံတဲ့ဖြစ်မှန်ကိုလက်ခံတဲ့ဖြစ်ရတွေကိုသွားတယ် main ကလေးအများစုတွေကိုသွားလဲဆိုတော့ခုန emotion လို့ခေါ်တဲ့စိတ်ခံစားချက်တို့ thinking တို့ feeling တို့ဆိုတဲ့ဒီခံစားချက်တွေကိုသွားပါတယ်အဲ့မှာကျွန်တော်တို့ကဘယ်တော့မှပေါင်းစပ်နေတယ်ခက်လာပါတယ်ပြီးတော့နောက်တစ်ခုရှိတာက left brain right brain ကိုဒါဒီကျွန်တော်ပြောနော်ဒီနေ့ကျွန်တော်ပြောမယ့်အချက်ဒီ same master တယောက်ဖြစ်လာရင်ခွဲရမယ့်အချက်၃ချက်ရှိပါတယ်နံပါတ်1အချက်ဒီပါလေကျွန်တော်ခုနပြောတယ်ဒီကိုရောင်းတဲ့လူတွေ needs နဲ့ wants လို့ခေါ်တဲ့ဘယ်အရာကိုဦးစားပေးရဆိုသိဖို့လိုပါတယ်ကျွန်တော်အဲ့ဒါပြီးဘယ်လိုရောင်းအောင်လဲဆိုတော့နောက်မှတက်လာမယ်နော်အဲ့ဒါကိုနံပါတ်1သိဖို့လိုပါတယ်ဒုတိယအချက်ခုနက left brain right brain လို့ခေါ်တဲ့ဒီလူတွေအချက်လက် information တွေကိုလိုချင်တာလားဒီလူတွေ feeling ကိုလိုချင်တာလားဆိုတော့ပြောပါဥပမာထားပါတော့ကျွန်တော်ဒီပစ္စည်းလေးကိုရောင်းမယ်ပေါ့နော်ဒီ perfect ကိုရောင်းမယ်ခုနက left brain သမားလို့ခေါ်တဲ့အချက်အလက်တွေကိုပဲကြိုက်တဲ့လူကိုရောင်းမယ်ဆိုရင် तू ကဘာပဲကြိုက်တာလဲဆိုတော့ तू အချက်အလက်လို့ခေါ်တဲ့ information တွေကိုပဲကြိုက်တယ်အဲ့မှာကျွန်တော်ဘယ်လိုရောင်းရလဲကျွန်တော်ရောင်းတဲ့ကျွန်တော်ဈေးရောင်းပြမယ်နော်โอเคပါအမကြီးဒီပစ္စည်းလေးကတော့ကျွန်တော်တို့ grand ရပြောမယ်ဆိုတော့ဘယ်လောက် grand ပါပါတယ်ခုနကထားကိုတရက်ကိုဟောပေါ့7 မိနစ်လောက်လိမ့်ပြီးရင်လည်းရပါတယ်ခုနပြောသလိုမျိုးဒီမှာဘယ်လောက် gram ပါပါတယ်ဘယ်လောက်သုံးရပါတယ်ဈေးနှုန်းရဘယ်လောက်ရှိပါတယ်အဲ့ဒါလိမ့်လိုက်လို့ရှိရင်တော့ဘယ်နှလောက်အတွင်းမှာအစီဘယ်လိုကျပါတယ်ဘယ်လိုမျိုးခဏကိုယ်ကျမ်းမိုက်တော့အထောက်အကူပြုပါတယ်ဆိုတော့ information တွေပြောပြီးရောင်းနေဆိုလို့ရှိရင်အဲ့ခုနကဘယ်ဘက်အုံနောက်အလုပ်လုပ်တဲ့လူတွေကအရန်ကြိုက်ပါလိမ့်မယ်ညာဘက်အုံနောက်လုပ်တဲ့လူတွေအားလုံးကအဲ့ဒါယူ no ပါဘာကြောင့်လဲဆိုတော့သူတို့ကအဲ့ information ကိုကြိုက်ကိုမကြိုက်ဘူးစိတ်လည်းမဝင်စားဘူးအဲ့သူတို့ကဗာလဲသူတို့ကညာဘက်အုံနောက် right brain လုပ်တဲ့လူအားလုံးကဘာကိုကြိုက်တယ်ဆိုတော့ emotion တို့ thinking တို့ feeling တို့ခေါ်တဲ့ feeling ကိုကြိုက်တာအဲ့လိုပြောမှဆိုရင်အမကျွန်တော်ခုနရောင်းတဲ့ product ကိုပဲခုနအမဒီညာဘက်အုံနောက်အလုပ်လုပ်လို့ဆိုရင်ဘယ်လိုရောင်းလဲအမကြီးဒီ product တွေသုံးကြည့်ပါလားဒီ product တွေကလေလူသုံးအရန်များတာလူသုံးများတဲ့အတွက်ဘာဖြစ်လာလဲဆိုတော့တချို့တွေဆိုလို့ရှိရင်လေအမပြောပြလို့ရဘယ်လိုဆိုလို့ရှိရင် Facebook မှာရှာကြည့်လိုက်ဘယ်လိုဆိုလို့ရှိရင်ဒါသုံးပြီးတော့ဘယ်လိုကြာသွားတာသူ့ဘောမှာအခုအရန်ဝိတ်ကြလို့အရန်ပျော်နေတယ်အမကဒါသုံးလိုက်လို့ရှိရင်အရန်ဝိတ်ကြပြီးတော့မှအမပို့ပြီးတော့မှပေါ့ဘာဖြစ်လာမယ်ပို့ပြီးတက်ကြွလာမယ်ပို့ပြီးတော့မှတငယ်ချင်းတွေကလည်းအမအရန်ပိန်သွားပဲလို့ပြောလိမ့်မယ်ဆိုတော့သူခံစားသွားရအောင်ပြောမယ်ဆိုလို့ရှိရင်ညာဘက်အုံနောက်လို့ပြောဝယ်ပါလိမ့်မယ်သူစဉ်းစားသွားရအောင်ပြောမယ်ဆိုလို့ရှိရင်ဘယ်ဘက်အုံနောက်လို့ဝယ်ပါလိမ့်မယ်အဲ့တော့ခါကျတော့ကျွန်တော်တို့ဒီ save master တွေတည်ရမယ်တတိယအချက်လာပါပြီsorry ဒုတိယအချက်လာပါပြီအဲ့ဒါဘာလဲဆိုတော့သူဒီစဉ်းစားပြီးဝယ်လူလားသူဒီခံစားပြီးဝယ်လူလားဆိုခွဲပါနံပါတ်1ကပြန်ပြောမယ်ကျွန်တော်အခုတတိယဘိုင်းမသွားခင်ပြန်ပြောမယ်ပထမနံပါတ်1က sales master တည်ရမှာကကိုရောင်းတဲ့ customer ဒီ needs ကိုဦးစားပေးရလား wants ကိုဦးစားပေးရလားလိုအပ်တာကိုဝယ်ရလားလိုချင်တာကိုဝယ်လားဆိုတာခွဲကြပါနံပါတ်2တည်ရမယ့်ဘိုင်းကသူဒီခုနကပြော left brain နဲ့ right brain ကိုခေါ်တယ်ဘယ်ဘက်အုံနောက်ကိုတန်တဲ့လူလားညာဘက်အုံနောက်တန်တဲ့လူလားအဲ့ဒါလည်းဘယ်လိုခွဲမလဲဆိုလို့ရှိရင်သူဒီစဉ်းစားပြီးဝယ်လူလားခံစားပြီးဝယ်လူလား
အဲ့တော့ပြန်ပြီးကြည့်ပါအဲ့နှစ်ခုတီးပြီဆိုလို့ရှိရင်ဈေးအောင်ရတာနံပါတ်1နံပါတ်1ထက်လွယ်လာပါပြီအဲ့တဲ့ထူးဆန်းတာနောက်တစ်ခုကအော်တိုတီးပြီးသားတစ်ခုပါကိုရောင်းမဲ့လူဒီ main ကလေးလားယောက်ျားလေးလားဒါတော့လွယ်လွယ်လေးပါသူ Facebook account ကိုကြည့်ရင်သိပါတယ်ကျွန်တော်ပြောချင်တာ main ကလေးလားယောက်ျားလေးလားဆိုတာတာမန်ကိုပြောတာမဟုတ်ပါဘူး main ကလေးလားယောက်ျားလေးဆိုတာအုံနောက်မှာလည်းခုနကပြော left brain right brain ဆိုနှစ်ချမ်းရှိသလိုမျိုးပဲအုံနောက်မှာလည်း main ကလေးအုံနောက်နဲ့ယောက်ျားလေးအုံနောက်ဆိုပြန်ကွဲပါသေးတယ်အဲ့ဒါကျွန်တော်ဒီ class ကိုဘယ်လိုပြီးထားလဲဆိုတော့ sales mastery လို့ပြီးထားပါတယ်ဘာကြောင့်ဆိုတော့ master ဖြစ်ဖို့ဆိုရင်တော့အများကြီးလေ့လာဖို့လိုပါတယ်ကျွန်တော်ဒီဈေးရမ်းရောက်ပါတယ်အရင်လည်းရောင်းကောင်းပါတယ်ဘာကြောင့်ရောင်းကောင်းလဲဆိုတော့ကျွန်တော်ဒီ sales mastery ကိုကောင်းကောင်းလေ့လာထားတဲ့အတွက်ဒီ MX တွေကိုလည်းကျွန်တော်တနေ့နေ့မှာရောင်းပါမယ်ဘယ်နေ့ရောင်းလဲဆိုတော့မသိသေးပါဘူးကျွန်တော် live လုပ်လို့ကျွန်တော် live ဒီမှာ share လုပ်လို့မရောင်းလို့ထင်နေရတာစိတ်မပူပါနဲ့ကျွန်တော်ရောင်းပါပါအခုတော့မရောင်းသေးပါဘူးဘာရောင်းမလဲဆိုတော့လည်းစိတ်ဝင်စားနေတဲ့လူရှိရလို့ကျွန်တော်သိပါတယ်ပြောပြပါမယ်နောက်ကျမှခုနပြောသလိုမျိုးပဲ left brain နဲ့ right brain ရှိသလိုမျိုးပဲ main ကလေးအုံနောက်နဲ့ယောက်ျားလေးအုံနောက်ဆိုပေါက်ပါတယ်တချို့ကယောက်ျားလေးပေမဲ့ main ကလေးအုံနောက်ရှိပါတယ်ကျွန်တော်ပြောတာကဘယ်လိုမျိုးနော်6နေတာတို့ဂေးနေတာတို့ပြောတာမဟုတ်ပါဘူးယောက်ျားလေးမှန်ပေမဲ့ main ကလေးအုံနောက်ရှိလို့ရှိသလို main ကလေးမှန်ပြီးတော့မှယောက်ျားလေးအုံနောက်ရှိနေရလဲရှိပါတယ်အဲ့တော့ကျွန်တော်ပြောမှာကအခုလို့ဆိုခွဲမှာကကိုရောင်းမဲ့လူဒီ main ကလေးကယောက်ျားလေးကခွဲခိုင်းတာမဟုတ်ပါဘူး main ကလေးအုံနောက်ပိုင်ဆိုင်ထားရလူလားယောက်ျားလေးအုံနောက်ပိုင်ဆိုင်ထားရလူလားလို့ပြောတာပါဘာကိုကြည့်ပြီးဘယ်လိုခွဲမလဲနေဦးမလာပြီဘယ်လိုခွဲကြမလဲဆိုတော့ဘောနော်အလွယ်တကူပြောမယ်ဆိုလို့ရှိရင်ယောက်ျားလေးအုံနောက် main ကလေးအုံနောက်ကနည်းနည်းထူးဆန်းတယ်တချို့ဒီ live မှာကြည့်နေတဲ့ main ကလေးကိုကျွန်တော်မေးကြည့်ချင်ပါတယ်အဲ့ဘာလဲဆိုတော့ကျွန်တော်တို့ main ကလေးနဲ့တိတ်ပေါင်းလို့တင်လို့မရအဲ့လိုရှိလားဟောတချို့ main ကလေးကအဲ့လိုပေါ့ချွဲနှွဲနေတာတိတ်အဆင်မပြေဘူးသိရမလား main ကလေးနဲ့တိတ်ပေါင်းလို့တင်လို့မရယောက်ျားလေးအများစုနဲ့ပေါင်းပြတဲ့မိတ်ဆွေရှိလို့ရှိရင်မီလို့မီဆိုတာလေးကျွန်တော် comment မှာရေးပေးပါမီဟုတ်ကဲ့စောကီတီအောင်ဟုတ်ဖြိုးမြတ်မဟုတ်ကဲ့ဝင်းစန္ဒာမြစ်ဟုတ်ကဲ့စောမှာဟုတ်ကဲ့ဝင်းဝါဆူဟုတ်ကဲ့ပါရင်မဟုတ်ကဲ့အေးမြတ်ဟုတ်ကဲ့ရှိပါတချို့ရကျေးဇူးပါအခုလိုဖြစ်ဖြစ်အတွက်တချို့လည်းပါလဲဆိုတော့ main ကလေးနဲ့ပေါင်းရတာအာယုံနောက်တယ်ဆိုလို့ရှိပါတယ် main ကလေးချင်းချင်းနော် main ကလေးပေါင်းရအာယုံနောက်တယ်ပါသူတို့လို shopping ထွက်တာတို့မုံသွားစားတာပါသူလုံးဝအဆင်မပြေသူတို့အဆင်ပြေပါလေအတော့မလားမတော့ဘူးလားစဉ်းစားလိုက်ဦးမယ်ဆိုတော့မရဘူးနှခါမစဉ်းစားတော့အဲ့ဒီပါဆိုတော့ main ကလေးထဲမှာယောက်ျားလေးအုံနောက်ရှိနေတာပါတချို့ယောက်ျားလေးလည်းအဲ့လိုပဲရှိပါတယ်ကျွန်တော်ခုနပြောပြီးတော့ဒါဒီခုနပြောကျွန်တော်6နေတာတို့ဂေးနေတာအဲ့အကြောင်းပြောနေတာမဟုတ်ပါဘူးတချို့ယောက်ျားလေးဆိုတခုဆိုလို့ရှိရင်ပေရှည်နေမှာပြီးတော့ main ကလေးအများစုကဒါအဆင်ပြေတယ်အဲ့ဒါပါဆိုယောက်ျားလေးမှာ main ကလေးအုံနောက်ရှိနေရပါဘာကြောင့်လဲဆိုတော့ပြပြမယ်ကျွန်တော်ပြောရမယ်ယောက်ျားလေးနဲ့ main ကလေးအုံနောက်ကဘာထူးဆန်းလဲဆိုလို့ရှိရင်ပြောပြပြီနော်ယောက်ျားလေးအုံနောက်ဒီတရက်ကိုစကလုံးပေါင်း2000ခွဲပဲလက်ခံတယ် main ကလေးအုံနောက်ကကျတော့နှစ်ဆဘယ်လောက်လဲဆိုတော့9000ကျော်လက်ခံတယ်အများကြီးကြည့်မယ်ဆိုရေဘူးရကြည့်မယ်ဆိုရင်ယောက်ျားနဲ့ main ကလေးဒီ main ကလေးဒီပိုစကားများတယ်ယောက်ျားလေးဒီစကားနည်းတယ်လက်ခံနိုင်ဆိုတာလည်းနည်းတယ်ယောက်ျားလေးလက်ခံနိုင်ဆိုတာနည်းတယ် main ကလေးလက်ခံနိုင်ဆိုတာများတယ်အဲ့တော့ကို customer နဲ့ကြည့်လို့စကားသူအရန်ပြောနေပြီဆိုပါဖြစ်ပါလေသူဒီ female brain လို့ခေါ်တယ် main ကလေးအုံနောက်ရှိလို့ဖြစ်ဖို့များတယ်main ကလေးပဲခက်ပြက်ပြက်ပြောလာပြီဆိုလို့ရှိရင်လည်း male brain လို့ခေါ်တယ်ယောက်ျားလေးအုံနောက်ရှိလို့ဖြစ်ဖို့များတယ်အဲ့ဒါဘာကြောင့်ပြောနေလဲဆိုလို့ရှိရင်ကျွန်တော်ပြတဲ့အကြောင်းက main ကလေးအုံနောက်ရှိတဲ့လူတွေကစကားအများကြီးပြောတယ်လို့စကားအများကြီးလည်းနားထောင်နေတယ်ယောက်ျားလေးအုံနောက်ရှိတဲ့လူကစကားနည်းနည်းပြောတယ်ပြက်ပြက်ပြောတယ်အများကြီးနာသူကိုယ်တိုင်လည်းအများကြီးမပြောဘူးသူကိုယ်တိုင်လည်းအများကြီးနားမထောင်ချင်ဘူးအဲ့တော့သူတို့တချို့လူအများကြီးတော့ရှင်းပြနေလို့မရဘူးတခါကျရင်ကြုံတယ်ဘယ်လိုကြုံမှုလဲဆိုကိုကအရင် customer တအားဝယ်ခြင်းနေကိုကရှင်းပြလို့ကောင်းတော့ကျတော့က customer နားကြီးပြီးထွက်သွားတာအဲ့ပါသူယောက်ျားလေးအုံနောက်ဖြစ်နေလို့ဒီရမလားကျွန်တော်ဒီဒါလေးခုနကဘယ်လိုရောင်းရမလဲမပါသေးဘူးเนาะပြီးဖို့ပဲပါတာဗာလဲဆိုနံပါတ်1ချက်ဘာခွဲရမလဲ
needs နဲ့ want ဆိုခေါ်တဲ့လိုအပ်တာနဲ့လိုချင်တာဘာကိုဦးစားပေးရလဲဆိုခွဲပါနံပါတ်2အချက်ဘာလို့လဲသူဒီ left brain right brain လို့ခေါ်တယ်သူဒီခံစားပြီးဝယ်လားစဉ်းစားပြီးဝယ်လားဆိုတော့ရအောင်ခွဲပါနံပါတ်3ချက်သူဒီ male brain female brain လို့ခေါ်တယ်ယောက်ျားလေးအုံနောက်ရှိရလားမိန်းကလေးအုံနောက်ရှိရလားဆိုတော့အပိုင်းပြန်ခွဲပါအဲ့3ပိုင်းခွဲပြီဆိုလို့ရှိရင်ဈေးရောင်းရတာဒီအရန်လွယ်ကူသွားပြီဈေးရောင်းအရန်လွယ်ကူသွားပြီခုနပြောတော့ sales master တွေပါခုနပြောတော့သူတို့အကြောင်းသိချင်ဘာလုပ်ရမလဲများနားထောင်ပါကျွန်တော်ခုနပြောခဲ့တယ်ပြန်ပြီးပြမယ် sales master နဲ့ UCC ကွာတာ UCC က non stop ဈေးရောင်းတယ်ပါဇက်ကပြောပြီးတော့မှ sales master တွေကနားထောင်ပြီးမှအပြီးသက်ရောင်းတယ်ဒါဒီခုနပြောကွာခြားရတဲ့အချက်တွေအဲ့မှာကိုဘယ်လိုပုံစံသွားမလဲဆိုတာကလုပ်ပါကိုဘယ်ဟာနဲ့ကြိုက်တယ်ဆိုတော့သွားပါအဲ့လိုရှိလိုမျိုးပဲကိုခုနကအချက်3ချက်သူ့နားထောင်တာများခုန3ချက်လုံးရှင်းရှင်းလင်းသိရပါလိမ့်မယ်အဲ့ရှင်းရှင်းလင်းသိပြီဆိုတာသူ့ကိုဈေးရောက်အပြီးသက်ဈေးရောက်ခြင်းဒီအရန်လွယ်ကူလာပါလိမ့်မယ်အဲ့တော့ဘာလို့စေချင်လဲဆိုတော့အဲ့3ချက်ကိုချရေးစီချင်ပါတယ်အခုစာရွက်တွေပါဆိုချရေးထားပါကျွန်တော်ဒီမှာပင် post အနေနဲ့တင်ထားပေးပါမယ်အဲ့ဒါလေးကြည့်ချပေးပါဟုတ်ကဲ့ချင်းကျွန်တော်ဒီ live လေးပြန်ကြည့်လိုက်ပါလားဗျကျွန်တော်ခုနယောက်ျားလေးအုံနောက်မိန်းကလေးအုံနောက်ဘယ်လိုခွဲရတယ်ဆိုကျွန်တော်ခုနရှင်းပြထားပါတယ်အသေးစိတ်သိချင်တယ်ဆိုရင်ကျွန်တော်ကို message box မှာဒီ comment message box မှာလာမေးပြီးပါကျွန်တော်ဒီမှာအဲ့ဒါရှင်းပြအချိန်အများကြီးကုန်ပါကျွန်တော်အချမ်းကြီးပဲရှင်းပြထားပါတယ်ဗျဟုတ်ကဲကျွန်တော်ကပင် post တင်ထားပြပါတယ်အဲ့3ချက်ကိုတီးဖို့လိုပါတယ်အဲ့3ချက်တီးပြီဆိုလို့ရှိရင်အဲ့လိုဈေးအောင်လွယ်ပါတယ်ဘယ်လိုဈေးအောင်မလဲဆိုတာအခုလာပါပြီဒီနေ့ကျွန်တော်တို့အဓိကမျှဝေမဲ့ခေါင်းစဉ်တွေမှာပါတဲ့အကြောင်းအရာတစ်ခုရှိပါတယ်အဲ့ဒါပါလဲဆိုတော့ golden 90 second ဘာလဲ golden 90 second ကိုနဲ့တွေ့လူတယောက်ကိုစက္ကန့်90အတွင်းမှာဘယ်လိုဈေးအောင်မလဲဆိုတာ save master တွေပဲသိပါတယ်ဈေးမဆာအားလုံးကဘာကိုကျွမ်းကျင်ကြည့်လဲဆိုရင်ကိုနဲ့တွေ့ရလူကိုအချိန်လူတွင်းမှာဈေးဘယ်လိုရောင်းရမလဲဆိုတော့ကျွမ်းကျင်ကြည့်ရင်သိကြပါတယ်ဆရာ live တစ်ခုလုံးပြောထားတဲ့စကားလေးကိုရိုက်တင်ပေးပါလားကျွန်တော်ပြောတာအကုန်ရိုက်မယ်ဆိုစကားလုံးပေါင်းသိန်းချီပါလိမ့်မယ်ကျွန်တော် notes ထုတ်ပြီးရိုက်ပေးပါမယ်တချို့အရာလေးတွေပြန်ပြီးတော့เนาะဟုတ်ကျေးဇူးပါ okay ကျွန်တော်ပြောမယ်ခုနပြောတဲ့ golden 90 seconds ဆိုတဲ့အကြောင်းတော့ကျွန်တော်ဒါလေးကိုဘာကြောင့်ကျွန်တော်ခုနပြောတဲ့အချက်3ချက်ကိုပြောနေရလဲဆိုတော့အဲ့အချက်3ချက်ဒီ golden 90 seconds မှာအဲ့ဒါရဲ့အကျုံးဝင်နေလို့ပါနံပါတ်1ခုနပြောတဲ့ niche 1ရှိတယ်နံပါတ်2ဟာပြန်ရှိတယ်ကျွန်တော်သွားမဲ့ပုံစံ left brain right brain ရှိနံပါတ်3 male brain female brain 3ချက်ရှိတယ်အဲ့ဒါအားလုံးကိုကျွန်တော်ရုပ်တရက်ကြည့်မှာထားပါတော့အပြင်မှာလူတစ်ယောက်နဲ့ယဉ်နီးသွားပြီဆိုလို့ရှိရင်အဲ့ဒါအားလုံးကြီးသူစီကလေးလာလို့ရကောင်းရနိုင်တယ်များသောအားဖြင့်ရပါတယ်ဒါပေမဲ့အခုမှ online မှာတွေ့ရလူတယောက်ကိုဘယ်လိုသွားလေ့လာမလဲအခုများသောအားဖြင့်ဒီ online မှာဈေးရောက်တာဖြစ်တဲ့အတွက် online မှာဈေးရောက်တာဖြစ်တဲ့အတွက် online မှာအခုမှတွေ့ရလို့ကျွန်တော်ဘယ်လိုလေ့လာမလဲဒီသူဘာကိုဦးစားပေးနေလဲဆိုတော့လေ့လာလို့မရတော့ဒါတွေခုနကကျွန်တော် save mastery ဖြစ်တဲ့အတွက် save master တွေအပြင်မှာရောင်းအဲ့3ချက်ကိုရအောင်လေ့လာပါအကယ်၍ online မှာရောင်းခဲ့လို့ရှိရင်ဘယ်လိုလေ့လာမလဲလေ့လာခက်သွားပြီလေ့လာသူခက်သွားပြီအဲ့တော့ဘာလုပ်ရလဲဆိုလို့ရှိရင်ဈေးရောက်ပြီဆိုလို့ရှိရင်ပထမအဆုံးလုပ်ရတဲ့အလုပ်ကကိုမိတ်ဆက်ရပါတယ် golden 90 second ဆိုတာကျွန်တော်ပြောပါတယ်ကျွန်တော် save master တွေကဈေးမရောက်ပါဘူးဘာလို့လဲဝယ်အောင်လုပ်ပါတယ်အတင်းတွင်းရောက်တာနဲ့ဝယ်အောင်လုပ်တာမတူပါဘူးကျွန်တော်ဒီဝယ်အောင်မလုပ်ပါမယ်အဲ့တော့ဘယ်လိုလဲဆိုတော့ခုနကပြောဒီမှာ golden 90 second စက္ကန့်90အတွင်းမှာကိုယ့် product ဒါမှမဟုတ်ကိုယ့်စိတ်ဝင်စားပြီးဝယ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းရောက်လာပါပြီဟုတ်ပါတယ်စက္ကန့်90အတွင်းမှာကိုယ့်ကိုဘယ်လိုစိတ်ဝင်စားအောင်လုပ်မလဲဝယ်အောင်လုပ်မလဲဆိုတဲ့အပိုင်းကိုအဓိကပြောပါမယ်အခုပြီးတော့ခုနဒီစက္ကန့်90အတွင်းမှာပြောတဲ့အကြောင်းမှာခုန needs တွေ wants တွေနှစ်ချက်လုံးပါလာပါမယ်နောက်ပြီးတော့ခုနပြောတဲ့ left brain
right brain နှစ်ချက်လုံးပါပါမယ် male brain female brain နှစ်ချက်လုံးပါပါမယ်အဲ့တော့စုစုပေါင်းအဲ့6ချက်လုံးပါအောင်စက္ကန့်90ထဲမှာဘယ်လိုပြောမလဲအဲ့လိုပြောလိုက်ပြီဆိုဘာဖြစ်လာမလဲလူတွေကခုနပြောတဲ့6ချက်လုံးပါအောင်ပြောမှတော့အဲ့6ချက်တွေကလူကအဲ့6မျိုးပဲရှိရလေ0ဆိုအဲ့6ခုပဲအခြေခံပြီးစဉ်းစားရလေအဲ့6ခုလုံးပါအောင်ပြောပြီဆိုရင်ကိုယ့်ကိုစိတ်ဝင်စားဖို့ရာခိုင်နှုန်းကအရင်များသွားပါပြီသူတအားအရေးကြီးနေလို့စိတ်ဝင်စားတဲ့အပိုင်းလည်းရှိကောင်းရှိပါလိမ့်မယ်အဲ့တော့ကျွန်တော်အခု share လုပ်မယ့် topic ဒီပါလဲ golden 90 second ပါနည်းနဲ့3ကအတူတူပဲမဟုတ်ဘူးလားဆရာမတူပါဘူး left brain နဲ့ right brain နဲ့ male brain female brain ကမတူပါဘူးအုံနောက်ဘယ်ဘက်ချမ်းအားတန်တာနဲ့ညာဘက်ချမ်းအားတန်တာနဲ့နောက်ခုန male brain female brain ကမတူပါဘူးအဲ့ကျွန်တော်အသေးသေးသိချင်ဒီဗီဒီယိုလေးအစဆုံးပြန်ကြည့်ပေးပါဒီဗီဒီယိုမှာကျွန်တော်အစဆုံးရှင်းပြထားပေးပါတယ်โอเคကျွန်တော်တော့ topic ပဲဆက်သွားရအောင်golden 90 second မှာဘာပါလဲဆိုလို့ရှိရင်လူတယောက်ကိုဈေးဆရောင်းမှုဆိုရင်နှုတ်ဆက်တဲ့ပုံလေးပါပါတယ်ဘာပါလဲနှုတ်ဆက်တဲ့ပုံလေးပါပါတယ်ကျွန်တော်ဒီ live video ကြည့်နေမိတ်ဆွေတွေကိုကျွန်တော်တစ်ခါမေးကြည့်ပါမယ်လူတယောက်ကိုတွေ့ရင်ဘယ်လိုစပြီးမိတ်ဆက်လဲကိုယ့်ရဲ့ business ကိုမိတ်ဆက်လဲအဲ့ဒါကိုကျွန်တော်ဒီရဲ့ comment မှာအကြံဉာဏ်လေးရေးခဲ့ပေးပါအတူဆုံးရေးခဲ့ပေးပါလူတယောက်ကိုစတွေ့ပြီဆိုလို့ရှိရင်ဘယ်လိုမိတ်ဆက်လဲအဲ့ဒါကိုကျွန်တော် comment မှာရေးခဲ့ပေးပါနှုတ်ဆက်တာမဟုတ်တော့မိတ်ဆက်တာနှုတ်ဆက်တာတော့မင်္ဂလာပါလို့နှုတ်ဆက်ပါတယ်ဟုတ်ပါမှန်ပါတယ်အခုကမိတ်ဆက်တာကိုဘယ်လိုမိတ်ဆက်လဲအဲ့လေ comment မှာတစ်ချက်လောက်ရေးခဲ့ပြီပါအပြုံးနဲ့မိတ်ဆက်ပါတယ်မင်္ဂလာပါလို့မိတ်ဆက်ပါတယ်နေကောင်းလားလို့မိတ်ဆက်ပါတယ်နှုတ်ဆက်တာကျွန်တော်ပြောမယ်နော်ရှင်းအောင်ကျွန်တော်ဒီခဏလေး comment ရေးခဏရပါရှင်းအောင်ဆက်ကြည့်ပါဗာလဲဆိုတော့နှုတ်ဆက်တာနဲ့မိတ်ဆက်တာနဲ့မတူနှုတ်ဆက်တယ်ဆိုတာနေကောင်းလားမင်္ဂလာပါစားပြီးပြီလားဒါတွေမိတ်ဆက်တာမိတ်ဆက်တော့ဒါနှုတ်ဆက်တာလို့ပြော sorry ဒါနှုတ်ဆက်တာမိတ်ဆက်တယ်ဆိုတာကျွန်တော်ဘာလုပ်ပါကျွန်တော်ဘာလုပ်ပါတယ်ဆိုတာကိုမိတ်ဆက်တယ်လို့ခေါ်တယ်အဲ့တော့ဘယ်လိုမိတ်ဆက်လဲဆိုတာမေးတာပါမင်္ဂလာပါဆင့်မင်္ဂလာပါရှင်းအောင်မင်္ဂလာပါဆင့် Happy Family OS ကပါတဲ့ဟုတ်ကဲ့မတွေ့ရကြပြီလို့ဆိုတော့တခါမှမတွေ့ဘူးလို့မတွေ့ရကြပြီလို့မိတ်ဆက်လို့မရပါဘူးပြုံးရှင်တော်မျက်နှာထားနေဟုတ်ကဲ့ကျေးဇူးပါ My name is TV Pure လို့မိတ်ဆက်တယ်ဟုတ်ကဲ့ကောင်းပါတယ်ကျေးဇူးပါ Okayကျွန်တော်ဒီမှာခုနက golden 90 second ဆိုတော့ကိုယ့်အလုပ်ကိုစက္ကန့်90အတွင်းမှာကိုဘာလုပ်နေလဲဆိုတာအားလုံးကိုမိတ်ဆက်လိုက်တာပါလူတယောက်ဒီဘာကြောင့်ကျွန်တော်ဒါကိုပြောလဲဆိုတော့လူရဲ့အုံနောက်ကအရန်ထူးဆန်းတယ်လူတယောက်နဲ့ကျွန်တော်ဘာကြောင့်စက္ကန့်90လို့တအားပြောနေရလဲဆိုတော့လူတယောက်ကတဲ့တခြားလူတယောက်ကိုမြင်ချင်းမှာ9စက္ကန့်ပဲစိတ်ဝင်စားတယ်တဲ့9စက္ကန့်စိတ်ဝင်စားမှာစိတ်ဝင်စားစရာအချက်တွေ့ပြီဆိုလို့ရှိရင်စက္ကန့်90ပဲစိတ်ဝင်စားတော့တယ်တဲ့အဲ့ပြီးစိတ်ဝင်စားတော့အဲ့တော့ကိုသူ့စကားတွေပြောဈေးသွားရောင်းအကြာကြီးရောင်းနေမယ်လေဘာဖြစ်မလဲသူတကယ်စိတ်ဝင်စားတဲ့အချိန်ကပြီးသွားပြီဥပမာဆိုပါတော့ဒီမှာရှိတဲ့ main ကလေးအများစုဒီ OS ဘက်က main ကလေးအများစုဖြစ်ပါတယ်အဲ့တော့ main ကလေးတွေကိုဥပမာပြရမယ်ကျွန်တော်တို့ဘာတစ်ခုမှထိုင်နေထားပါတော့ကျွန်တော်ထားပါတော့စားသက်ဆိုင်တစ်ခုမှဘာတစ်ခုမှကျွန်တော်တော့ထိုင်နေ main ကလေးပြောရနော်ကောင်လေးတယောက်ဝင်လာပြီဆိုလို့ရှိရင်ဖက်ကနေလေးကြည့်လိုက်တယ်ကောင်လေးကခက်ဖြူဖြူချောချောလေးစတိုင်ရလဲမမိုက် fashion ရလဲမမိုက်အဲ့တော့ဘာလို့ဆိုတော့9စက္ကန့်အတွင်းမှာသူ့ကိုခြေစွမ်းကောင်းဆုံးမတိမတာလို့တိတိတတာလို့ကြည့်လိုက်ပါတယ်ကြည့်ပြီးတော့သူစိတ်ဝင်စားစရာမကောင်းဘူးဆိုလို့ရှိရင်ဘာလုပ်ပြီလဲကိုယ်တငယ်ချင်းနဲ့ဆက်ပြီးစကားပြောနေတယ်အကယ်၍ဒါစိတ်ဝင်စားစရာကောင်းတယ်လို့စိတ်ထဲမှာခံစားရင်သူ့ကိုခုနကစက္ကန့်90စပြီးလေ့လာတော့မှာစက္ကန့်90သူဘယ်သွားလဲဘာလို့ကျမျက်စာပြစ်ပြီးကြည့်တာမျိုးမတိမတာခါလဲပြီးကြည့်တာမျိုးစုံနဲ့သူ့ကိုစက္ကန့်90လောက်ကြည့်တယ်စက္ကန့်90ပြီးသွားပြီဆိုလို့ရှိရင်ပြီးသွားရင်အရန်ကြီးစိတ်ဝင်စားတော့အဲစက္ကန့်90တန်ဖိုအမြင့်ဆုံးစက္ကန့်အမို့ sales မှာ golden 90 second လို့ခေါ်တယ်
မင်းကလေးအများစုလည်းခုနကပြောပါမယ်ခုနဖြစ်ရက်ကိုပြောင်းပြန်ကြည့်မယ်မင်းကလေးတွေကဘာမှထိုင်နေတယ်ကောင်လေးတယောက်ကလမ်းလျှောက်ပြီးဝင်လာတဲ့အချိန်မှာအဖြူဝမ်းဆက်တဲ့ဝတ်ထားမင်းကလေးတယောက်ကထင်းထင်းကြီးပေါ်နေချိန်မှာသူရုပ်တရက်ဖတ်ကနေစိတ်ဝင်စားတယ်9စက္ကန့်ပဲကြည့်လိုက်တဲ့1 2 3 4 5အော်9စက္ကန့်မှသူ့လည်းမြင်လဲမြင်ပြီးတော့ပါဖြစ်ပါဆိုတော့စိတ်ဝင်စားရင်ဆက်မကြည့်တော့စိတ်ဝင်စားပြီးဘယ်လောက်ထက်ကြည့်ပါလဲနောက်ထပ်စက္ကန့်90ထက်ကြည့်ပါမယ်အဲစက္ကန့်90ကြည့်ပြီဆိုလို့ရှိရင်မလုပ်ပြီလေဆိုတော့ဈေးမင်းကြီးကဈေးရောက်ရတော့မှာလေအခုဒီဘက်ခစ်ခေါ်တာပါလေဈေးပန်းခင်းတယ်ပေါ့စက္ကန့်90မှာမလုပ်ပြီလေထိုင်တာကဘာဖြစ်လဲကိုယ့်ကိုကြည့်နေမှသိရင်မင်းကြီးထိုင်တဲ့ပုံစံဘယ်လိုပြောင်းသွားလဲပုံမှန်ထိုင်တဲ့ပုံစံထိုင်လားဒါမှမဟုတ်နည်းနည်းခါလေးဆန့်လက်လေးထောက်ပြီးတော့မှခက်မမတ်ထိုင်လိုက်လားစားရင်တော့မှအရင်လိုလက်နဲ့တိုက်မစားတော့ဘာနဲ့စားလဲဇွန်းလေးနဲ့ဖြစ်သွားပြီဟောစက္ကန့်90ကိုယ့်ကိုကြည့်နေပြီလေငါကဆိုတငယ်ချင်းနဲ့ဆိုအာလူချိုပကံဆိုရှင်နှစ်ချောင်းနှစ်ချောင်းလူစားတာဘာလို့လဲတစ်ချောင်းအဖျားလေးကကင်ပြီးအဖျားလေးပဲကြိုက်တယ်လောက်လာဘာလို့ပြီလဲအဲ့ဒါစက္ကန့်90မှာဈေးရောက်နေပြီအဲ့စက္ကန့်90ကိုကြည့်ပြီးတော့ဝယ်သွားပြီးတော့မှမိတ်ဆွေဖြစ်လို့ရမလားတော့ခင်လို့ရမလားလို့ဆိုတာဘာဖြစ်သွားလဲစက္ကန့်90ဒီမှာအပီရောင်းသွားလို့အဲ့လိုကိုပဲစက္ကန့်90ကိုကိုကြည့်ရချိန်မှာကိုကတူလည်းဂယူလည်းမဆိုင်ဘူးအရင်တငယ်ချင်းနေလို့ပဲဟီဟာနဲ့အတန်အကျကြီးတွေအော်ကြီးနေတယ်လုံးစင်တိုင်းလုံးနေဆိုဘာဖြစ်သွားမှာလဲသူ့ဘက်ကနေကိုလာမိတ်ဆက်တာညော့သွားလိမ့်မယ်အဲ့တော့ကိုစက္ကန့်90မှာသူ့ကိုအမြင်ပန်းနဲ့ဈေးမရောက်နိုင်ဘူးအဲ့မို့ဈေးပန်းခင်းလာခြင်းတူတူစက္ကန့်90ကိုကျွမ်းကျင်တဲ့လူကပူရောင်းကောင်းပါလိမ့်မယ်လို့ပြောရတယ်ဒါကျွန်တော်ဒီမျက်စိနဲ့မြင်အောင် fan တစ်ဖြစ်ပြောတာပါကျွန်တော်ပြောအဓိပ္ပာယ်ရှိရလားโอเคကျေးဇူးပါအဲ့ဒါဘာကြောင့်စက္ကန့်90ဒီဘယ်လောက်အရေးကြီးလဲဆိုတော့ပြောပြတာပါအခုကျွန်တော် sales မှာလည်းလူတယောက်တယောက်စတွေ့ပြီးစက္ကန့်90ဒီအရန်အရေးကြီးတယ်ခုနကပြောကိုဈေးသွားရောက်ပြီဆိုရင် तू ကကိုကိုစပြီးစိတ်ဝင်စားပြီခုနလိုပဲဘာဝင်လာတယ်လို့ပဲစိတ်ဝင်စားပြီဆိုကိုကသူ့ဈေးရောက်တော့မယ်အဲ့စက္ကန့်90မှာစပြီးမိတ်ဆက်ရမယ့်ဟာမှာကျွန်တော်တို့အချက်ကလေး5ချက်ပါအောင်မိတ်ဆက်ပြီးသွားပြီဒီမှာတရားလူများဆိုတော့မင်္ဂလာပါနေကောင်းလားစားပြီးလည်းမတွေ့ရကြဘူးနော်ဘာနော်ညာနော်ပြောနေတာနဲ့စက္ကန့်90ကုန်နေချိန်မှာသူ့ရဲ့အာရုံကဘာဖြစ်သွားလဲစက္ကန့်90ဒီအမြင့်ဆုံးတက်ဖို့စစတွေ့ရင်စက္ကန့်90ဒီအမြင့်ဆုံးမှာရှိတယ်ပြီးတာနဲ့ခုတ်ဆိုကြာသွားပြီအဲကြာသွားတဲ့အချိန်မှာကိုဈေးရောက်မှုဆိုကိုပြောတာအားလုံးသူ့ရဲ့ attention ထဲမှာအရန်မဝင်တော့အော်မို့ကျွန်တော်ဘာလို့စိတ်ကြီးလဲဆိုတော့ဒီကကြီးနေမိတ်ဆွေတို့ဈေးရောက်မှုဆိုရင်စနစ်တကျရောင်းမယ်ခုနပြောတဲ့အချက်5ချက်ပါဖို့လိုပါတယ်အဲ့ဒါကိုကျွန်တော်ဘာလဲဆိုတာတစ်ခုပြောရမယ်ကျွန်တော်ဒီမှာ pin post ကိုကျွန်တော်ပြန်ပြီးရေးထားပြရမယ်ပါမယ်အချက်5ချက်เนาะကျွန်တော်ရေးပါမယ်အခုလောဆယ်ခုနကျွန်တော်ပြောရတဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်အခုစပြီး live ထွန်းတာအခုဆိုတနာရီနီးပါးရှိပါမိနစ်50ရှိပါပြီအဲမိနစ်50အတွင်းမှာကိုဘာတွေမှတ်မိလိုက်လဲဘာတွေအကျိုးရှိလိုက်လဲဆိုတော့ကျွန်တော် comment မှာတစ်ချက်ရေးပေးပါကျွန်တော်အခုတကယ်ဒီနေ့ section ရဲ့နောက်ဆုံးအနှစ်သာရဖြစ်တဲ့90 golden 90 second မှာပါမယ်အချက်5ချက်ကိုကျွန်တော် pin post နဲ့ရေးထားပေးမယ်လူတိုင်းလည်းဖတ်လို့ရအောင်အခုကျွန်တော်အဲ့ဒါရေးနေတဲ့အချိန်မှာဒီမှာကြည့်နေတဲ့မိတ်ဆွေအားလုံးကိုဒီနေ့ဘာ knowledge တွေရလိုက်လဲဘာအသိဉာဏ်တွေရလိုက်လဲကိုလုပ်ငန်းမှာဘယ်လိုအသုံးချမလဲဆိုတော့ comment မှာတစ်ချက်လောက်ရေးခဲ့ပေးပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီမှာ pin post ရေးပေးပါမယ်needs နဲ့ wants နဲ့ left brain right brain ရဲ့ main brain tree မျိုးကိုကြည့်ရမယ်ဆိုတော့သိလာတယ်။နောက်တော့ဗာလဲဆိုတော့ emotion ဦးစားပေးရလားအချက်လက်ကိုဦးစားပေးရလားဆိုတော့သိလာတယ်။ဟုတ်ကဲ့ကျေးဇူးပါအခုဖြစ်ပြီးအတွက်။ဒါကလေးရန်ကောင်းပါဟုတ်ကဲ့ကျေးဇူးပါဗျာ။
ကိုင်းတိုင်းမင်္ဂလာပါအခုလို watch party ကြည့်ပြီးတော့ကျေးဇူးတင်ပါတယ်ကိုင်းတိုင်း Happy family က niece နဲ့ one စီကြည့်ရမယ် left brain right brain male brain female brain ကိုအဓိကထားပြီးတော့လေ့လာမယ်အများနားထောင်ရမယ်ဆိုတော့သိလာပါတယ်တဲ့ sales master များကြီးတဲ့အတင်းထိုးမရောက်မှများနားထောင်ပါတယ်အရန်ကောင်းတဲ့အချက်ပါကျေးဇူးပါGolden 90 second အရေးပါမှန်သိခဲ့ပါတယ်ဟုတ်ကဲ့ Golden 90 second အရေးပါမှန်သိတယ်လို့ဘယ်လိုအသုံးချမလဲဆိုတော့လာပါမယ်ဒီ session မှာဝယ်ရနီးစဝမ်းဆိုအရင်ကမစဉ်းစားခဲ့ဘူးတဲ့ဆရာပြမပဲဦးစားပေးမှသိလားဟုတ်ကဲ့ကျေးဇူးပါဗျ Sales master တယောက်ဒီများနားထောင်ရမယ်တဲ့ဟုတ်ကဲ့ကျေးဇူးပါဝယ်လို့မရတဲ့ပညာတွေရပါတယ်တဲ့အကောင်းဆုံးဆိုဟုတ်ကဲ့ကျေးဇူးပါဗျ customer အရင်လေးလာပါတဲ့ဒီမှာသူ့အချက်နဲ့ကိုက်ညီတော့ရောင်းပေးရမယ်ဟုတ်ကဲ့ကျေးဇူးပါGolden 90 second ဒီအရင်ရေးပါလို့သိလာပါကျေးဇူးပါဗျာဒါတော့မှ Golden 90 second အရေးပါတယ်ပဲသိတည်ရနော်ဘလို့အသုံးချရမလဲဆိုတာဒီ section မှာအပြီးပါပါလိမ့်မယ် Okay ကျွန်တော်ဒီဗီဒီယိုလေးကိုကြည့်နေလို့အားလုံးကျွန်တော်ဒီဟိုမှာကျွန်တော် pin post နဲ့တင်ထားပေးပါတယ် Golden 90 second ဆိုပြီးတော့မှဒီ PB Natural Product ဆိုတဲ့နာမည်နဲ့ပဲဒီ page ကနေ pin post နဲ့တင်ထားပေးပါတယ်အဲ့ဒါပါလဲဆို Golden 90 second မှာပါမယ့်အချက်လေး5ချက်ပါလူတယောက်ကိုစပြီးမိတ်ဆက်တယ်ဆိုလို့ရှိရင်ဘာလုပ်မလဲအဲ့အချက်5ချက်ပါအောင်မိတ်ဆက်လိုက်မယ်ဆိုလို့ရှိရင်အဲ့လူဒီကိုကိုစိတ်ဝင်စားရောင်းစရာမလိုဘူးเนาะသူဒီကိုကိုစိတ်ခုနကျွန်တော်ပြောတဲ့ဘာအဖြစ်ပြက်လို့မျိုးပဲအဲ့ Golden 90 second ကြီးဘာလို့လဲခါလေးမမတ်ထိုင်စမတ်ကြကြနေပြီးတော့မှုံငုံညင်ညင်သာလေးစားပြတဲ့သဘောပဲအဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်ဘာဖြစ်မလဲသူတို့တွေစိတ်ဝင်စားမှုတန်ဖို့ကြာသွားပါလိမ့်မယ်တခါကျရင်ကြုံမှုကျွန်တော်ဒီမှာဒီဗီဒီယိုကြည့်တော့ကြုံမှုပါလိမ့်မယ်ဒီ live ကိုကြည့်နေလို့ဆိုရင်တငယ်ချင်း9ယောက်ဘာမှမဟုတ်တော့စားကြတယ်ဒါမှမဟုတ်ဆိုင်မဟုတ်တော့စားကြတယ်တော့စားတိုင်းကိုတငယ်တယောက်ကအမြဲတမ်းတအားလူကြည့်ခံရတာကြုံမှုပါလိမ့်မယ်ကိုကြတော့မကြည့်သူကြတော့ဘာလို့ကြည့်နေရလဲဆိုတာမျိုးအမြဲတမ်းကြုံမှုပါလိမ့်မယ်တော့ဝိုင်းလုံးမှာထိုင်တာမှာတယောက်တည်းကိုပဲခဏခဏကြည့်ခံရတယ်မျိုးကြုံမှုပါလိမ့်မယ်ကြုံမှုကြလားအဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်သူဒီ Golden 90 second လို့ပြောတယ် second 90ကိုကောင်းကောင်းအသုံးချတယ်လို့လာပါပြီဘယ်လိုအသုံးချရမလဲဆိုတာလာပါပြီခုနကကျွန်တော်ပြောပါတယ်ဒီမှာ Golden 90 second မှာပါမယ့်အချက်လေးက5ချက်ပဲရှိပါတယ်နံပါတ်1က identity လို့ခေါ်တဲ့ကျွန်တော်တစ်ခုချင်းမြန်မာလိုရှင်းပြပါမယ်နံပါတ်1ဒီ identity နံပါတ်2ဒီ purpose 3ဒီ benefit နံပါတ်4ဒီ relationship story နံပါတ်5ဒီ sales story အဲ့ဒါဘာလဲဆိုအချက်5ချက်ပါအဲ့အချက်5ချက်လုံးကိုစက္ကန့်90ပြင်ပါအောင်ပြောနိုင်ပြီဆိုရင်ကိုယ့်ကိုစဉ်းစားဦးစိတ်ဝင်စားသွားပြီ identity ဆိုတာဘာကိုပြောရလဲဆိုကျွန်တော်ဖြစ်နိုင်လို့ရှိရင်ဒီ live ဗီဒီယိုကြည့်နေမိတ်ဆွေအားလုံးကိုကျွန်တော်စာရွက်နဲ့ဘောပိုင်တစ်ခါလေးယူစီချင်ပါတယ်ဒီကောင်ကြီးအရန်ရေးကြည့်လို့ပါစာနဲ့ဘောပိုင်လေးယူထားပါဒါမှမဟုတ်လို့ရှိရင် notes ခုရေးလို့ရမယ့်နေရာလေးယူထားပါကျွန်တော်မိတ်ဆက်ပြပါမယ်ကျွန်တော်မိတ်ဆက်ဆိုတာ identity ဆိုတာကကိုဘာလဲဆိုတာပြောရတာပါဟုတ်ပါတယ် identity ဆိုတာကိုဘာလဲဆိုတာကိုပြောပြတာပါဘာလို့လဲဘာလို့လဲဆိုတော့ပြောပြတာပါကျွန်တော်မိတ်ဆက်ပြမယ်နော်ကျွန်တော်မိတ်ဆက်တယ်လို့ပဲဒီကရှိတဲ့မိတ်ဆွေတွေကလည်းဘာလိုက်လို့ရမှာဆိုကိုအတွက်မိတ်ဆက်ရမယ့်စာကိုတစ်ခါတည်းချရေးပါကျွန်တော်မိတ်ဆက်ရမယ်โอเคစမယ်1 2 3ကျွန်တော်မိတ်ဆက်ပြပါပြီဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်နာမည်တော့ Victor ပါကျွန်တော်ကဒီ The Fresh Lens ဆိုတဲ့ company ကနေပြီးတော့ training coaching and consulting တွေကိုအဓိကလုပ်ပြီးတော့မှဒီ SME လုပ်ငန်းနဲ့ traditional business တွေကိုအဓိကစနစ်ကြအောင်ကူညီလေးပေးနေတဲ့ company မှာကိုလုပ်နေပါတယ်ဒါတွေဘာလို့လဲဆိုတော့ identity လို့ခေါ်တယ်ကျွန်တော်ဘာလဲဆိုတာပြောလိုက်တာများသောအားဖြင့်မိတ်ဆက်ပါဟုတ်ကဲ့ကျွန်တော်နာမည် Victor ပါလို့မိတ်ဆက်တယ်ကျွန်တော်မိတ်ဆက်သွားပါလဲကျွန်တော်နာမည် Victor ပါ The Fresh Land Company ဆိုတော့ဒီထောင်ပြီးတော့ကျွန်တော်ဒီခုနပြောတဲ့ဒီ traditional business တွေ SME business လို့ခေါ်တဲ့ဒီဟိုပါအသေးစားလက်စားလုပ်ငန်းတွေကိုစနစ်တကျလည်ပတ်နိုင်ဖို့အတွက် systemize လုပ်ပေးနေတဲ့ company တစ်ခုပါအဲ့ဆိုဘာဖြစ်သွားလဲကြားတာအော်သူဘာလုပ်လဲဆိုချက်ချင်းသိသွားတယ်နောက်တစ်မျိုးဆိုထပ်မိတ်ဆက်တယ်ကျွန်တော်ပြောဟုတ်ကဲ့မင်္ဂလာပါကျွန်တော်နာမည် Victor ပါကျွန်တော်ဒီ sales trainer and consultant တယောက်ပါလုပ်ငန်းတွေအရောင်းတိုးတက်ဖို့အတွက်ကိုအဓိကကို sales ပတ်သက်တဲ့အပိုင်းကို consulting ပြုလုပ်ပြီးတော့မှဝန်ထမ်းတွေ training ပေးတဲ့လုပ်ငန်းကိုအဓိကလုပ်ကိုင်ပါတယ်ဒါဒီဘာကိုမိတ်ဆက်တာလဲကျွန်တော်ဘာလဲဆိုတာကိုချက်ချင်းကောင်းနဲ့ရောက်သွားကျွန်တော်ပြောရရင်စက္ကန့်နဲ့10တော့မကြောက်
ရမလားဒီ identity ကိုဘယ်လိုနှုတ်ဆက်လဲဆိုတာရမလားအဲ့တော့ဘာလို့လဲကျွန်တော်ပြောနိုင်မယ်ခြာရေးလိုက်ပါကိုယ်နာမည်ကိုရေးမယ်ကိုဘာလို့လဲဆိုတော့ပြောမယ်ရမယ်နော်ဒီ okay ဒုတိယခေါင်းစဉ်သွားရအောင်ဒုတိယခေါင်းစဉ်ဒီပါလဲဆိုတော့ purpose လို့ခေါ်တယ်ရည်ရွယ်ချက်လို့ခေါ်တယ်ဗျ purpose ဒီပါလဲရည်ရွယ်ချက်ပါရည်ရွယ်ချက်ဆိုတာပါလဲဆိုလို့ရှိရင်အဓိကပြောချင်တာကကိုဒီလုပ်ငန်းကိုဘာကြောင့်လုပ်တာလဲဆိုတာကိုပြောရမှာပါလူတွေတော်များများကကိုဒီလုပ်ငန်းကိုဘာကြောင့်လုပ်လဲလို့မပြောကြပါဘူးခုနပြောတဲ့ဒီမိတ်ဆက်ကြပါလိမ့်မယ်ကျွန်တော်ဘယ်သူကဘာလုပ်ငန်းလုပ်ပါတယ်ဆိုတော့မိတ်ဆက်တယ်ဒါပေမဲ့ဒုတိယ purpose ဆိုတဲ့အချက်ပြောင်းနေတယ် purpose ဆိုတာပါလဲရည်ရွယ်ချက်ကိုဘာလုပ်လဲဆိုတာကိုသူတို့သိသွားပြီဆိုလို့ရှိရင်ဘာကြောင့်လုပ်လဲဆိုတော့သိဖို့လိုပါတယ်ကျွန်တော်အခုနဒုတိယပြောတဲ့ purpose လို့ခေါ်တဲ့ဒုတိယရည်ရွယ်ချက်ကိုကျွန်တော်မိတ်ဆက်ပြပါမယ်ကျွန်တော်ဒီခုနပြောဒီနေ့ sales training ဖြစ်တဲ့ sales master ဖြစ်တဲ့ကျွန်တော်အစနဲ့ပြန်မိတ်ဆက်ပြပါမယ်ပထမချက် okay အားလုံးမင်္ဂလာပါကျွန်တော်နာမည်ဒီ Victor ပါကျွန်တော်ဒီအဓိက sales trainer နဲ့ consultant တယောက်ပါဒီ SME လုပ်ငန်းနဲ့ traditional business တွေမှာအဓိကလိုအပ်နေတဲ့ sales နဲ့ပတ်သက်တဲ့အပိုင်း sales ဝန်ထမ်းတွေကို master level မှာဈေးရောက်နိုင်အောင် train ပေးနေတဲ့ trainer တယောက်ပါနောက် business အတွက်လိုအပ်လို့ရှိရင် sales နဲ့ပတ်သက်တဲ့ consulting လုပ်ပေးနေတဲ့ consulting တယောက်ပါကြိုက်တာပြောလို့ရတယ်ဒါဒီကျွန်တော်ဘာလဲဆိုတော့ပြောလိုက်ပြီဒါဒီကျွန်တော်ဘာလဲပြောရတယ်နံပါတ်1ထပ်ပြောမယ် purpose ဒီလုပ်ငန်းကိုကျွန်တော်အဓိကလုပ်ရတဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းအများစုတွေပုံမှန်မိသားစုလုပ်ငန်းတွေဆက်နေအရောင်းကိုအဓိကမဖိကြဘူးရသလောက်ရောင်းနေကြပါတယ် target တွေ budget ထားပြီးမရောင်းကြဘူးအဲ့တော့ဘာဖြစ်လဲ international ဆိုတဲ့ company တွေဝင်လာတဲ့အချိန်မှာသူတို့ရောင်းအားတွေပိုးစုပတ်ဆက်ကြပါတယ်အဲ့တော့သူတို့ရောင်းအားတွေပုံမှန်တိုင်းပြန်လဲပတ်နိုင်အောင်ရောင်းအားတွေတက်လာအောင်ဘာတွေလုပ်ရမလဲဆိုတာကိုအဓိကကျွန်တော်ကသိစေချင်တာနောက် international company တွေဝင်လာလို့ရှိရင်မြန်မာတွေဒီလဲ international company အပြိုင်လုပ်နိုင်တယ်ဆိုတဲ့ဟာတခုကိုပြစီနေတဲ့အတွက်ကျွန်တော်ဒီလုပ်ငန်းလုပ်ရခြင်းဖြစ်ပါတယ်ဒါတွေဘာကိုပြောသွားလို့ကျွန်တော်ဒီလုပ်ငန်းကိုဘာကြောင့်လုပ်တယ်ဆိုတဲ့ရည်ရွယ်ချက်ဒါဒုတိယချက်ပါအဲ့တော့ကိုဘာကြောင့်လုပ်တယ်ဆိုတာကိုပြောပါဒီထိရမလားနံပါတ်ဒုတိယချက်ဒီ purpose လို့ခေါ်တဲ့ရည်ရွယ်ချက်ပါကိုဘာကြောင့်ဒီလုပ်ငန်းကိုလုပ်တယ်လဲဆိုတာကိုရအောင်ရေးပါရအောင်ပြောပါသူတို့ကျွန်တော်ဆိုခုနကျွန်တော်အဓိကဒီ live ကိုကြည့်နေ basic လို့ကျွန်တော်ပြောရမယ်ကျွန်တော်နောက်ထပ်ကျွန်တော်အဓိကလုပ်တဲ့ business ကိုဘာရှိလဲဆိုလို့ရှိရင် business plan လို့ခေါ်တဲ့လုပ်ငန်းတွေစနစ်ချပေးတဲ့လုပ်ငန်းပါအဲ့တော့ကျွန်တော်နာမည်Victorပါကျွန်တော်ဒီ business planning လို့ definition ကိုခေါ်တဲ့ company ရဲ့ business planning ဆိုပြီးတော့မှ small and medium လုပ်ငန်းတွေကိုစနစ်ချပေးလုပ်ငန်းကိုလုပ်ခိုင်းပါတယ်ဒီလုပ်ငန်းကိုအဓိကလုပ်ရတဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံမှာဒီမိသားစုလုပ်ငန်းတွေနဲ့လုပ်ငန်းငယ်တွေမှာစနစ်မရှိတဲ့အတွက်လုပ်ငန်းကြီးထွားမှုနှောင့်နေတာတွေလုပ်ငန်းကြီးထွားတဲ့အချိန်မှာစည်ရင်းမနိုင်တာတွေဝန်ထမ်းတွေမမြဲတာတွေဘယ်လိုပုံစံနဲ့သွားမလဲမသိတာတွေအဓိကဖြစ်နေတဲ့အတွက်အဲ့ဒါတွေကိုကူညီပြီးတော့မှလုပ်ငန်း sustainable growth လို့ခေါ်တဲ့စဉ်ဆက်မပြတ်တိုးတက်ဖို့အတွက်ရည်ရွယ်ပြီးတော့ဒီလုပ်ငန်းအဓိကလုပ်ဆောင်ခြင်းဖြစ်ပါတယ်ဒါဟာဒီကျွန်တော်ခုနလုပ်ငန်းတွေကိုမိတ်ဆက်တဲ့ပုံစံအဲ့ကြရင်ကျွန်တော်ဘယ်သူပါဆိုတော့ပို့ပြီးစိတ်ဝင်စားဖို့ကောင်းလာပြီဒီထိရမယ်နော်တတိယအချက်ကဘာလဲဆိုတော့ benefit လို့ခေါ် benefit ဆိုတာအကျိုးကျေးဇူးတတိယ benefit ဆိုတာဘာလဲအကျိုးကျေးဇူးကျွန်တော်နဲ့လက်တွဲလုပ်လို့ရှိရင်ဘာတွေအကျိုးကျေးဇူးရမှာလဲတော့ဒီပစ္စည်းကိုဝယ်ဘာတွေအကျိုးကျေးဇူးရမှာလဲဆိုတော့တခါလေးထည့်ပြောပါရမယ်နော်ကျွန်တော်ဆိုပြောမယ်ကျွန်တော်နဲ့ sales training တွေကျွန်တော် sales training တွေတက်တယ်ဒါမှမဟုတ်ကျွန်တော် sales master class တွေကျွန်တော် sales consultant ယူမယ်ဆိုလို့ရှိရင် company ရဲ့အယောင်းပိုင်းဆိုင်ရာအဓိကတိုးတက်လာမယ်အယောင်းဝန်ထမ်းတွေ sales master ဆရာကြီးကဈေးရောက်တက်လာမယ်နောက် sales target တွေ budget တွေဘယ်လိုချလာလို့တည်လာမယ်နှစ်စဉ်နှစ်တိုင်း sales growth လို့ခေါ်တဲ့လုပ်ငန်းအယောင်းနဲ့ပတ်သက်ပြီးတော့မှကြီးလာဖို့ revenue တက်လာဖို့အတွက်အဓိကတာဝန်ဆောင်ရွက်ပေးပါတယ်အဲ့တော့သူရလိုက်တဲ့ဗာလဲအကျိုးကျေးဇူးတွေသူရလိုက်မဲ့ဗာလေအကျိုးကျေးဇူးတွေဒါဒီ၃ချက်မြောက်ဖြစ်ပါတယ်နံပါတ်၄ချက်မြောက်ဒီပါလဲ relationship story လို့ခေါ်တယ် relationship story ဆိုတာကိုဘယ်သူနဲ့သိလဲဆိုတာကိုသိလို့ရှိရင်တချို့လူတွေကလည်းပို့ပြီးကိုလေးစားပါတယ်အဲ့ဒီချက်ဒီအရန်ကြီးတော့အရေးမကြီးပါဘူးကျွန်တော်ဒီမှာ online မှာရောက်မှာဖြစ်တဲ့အတွက်၄ချက် relationship ဆိုကျွန်တော်ဆိုလို့ရှိရင်လည်းပြောပြကျွန်တော်ဆိုပြပြမယ်ကျွန်တော်ဒီအခုလက်ရှိဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာတကယ်နာမည်ကြီးနေတဲ့ကိုနိုင်ဝင်းအောင်တို့ကိုပြခိုင်တို့ဦးကျော်လိုင်းတို့ကိုမာတင်တို့နဲ့လည်းတရင်သီးနေခဲ့ပြီးသူတို့စီကလည်းပညာတွေအများကြီးသင်ယူခဲ့ဘူးပါတယ်ဒါဒီဘာကိုပြောလိုက်တာလဲဆိုတော့ relationship
story လို့ခေါ်တဲ့အကြောင်းအရာကိုပြောလိုက်တာအဲ့အားလုံးခုနကျွန်တော်ပြောခဲ့အားလုံးကျွန်တော်တကယ်ဆရာတွေပါအဲ့လိုပြောလိုက်တဲ့အားလုံးဘာဖြစ်သွားဆိုအော်သူဒီဆရာတွေစီမှာတော့မှပညာရေးသင်မှုပါလားဆိုတော့သိတဲ့အချိန်မှာပို့ပြီးတော့လေးစားလာတယ်ကျွန်တော်ဆိုလို့ရှိရင်ဟိုတစ်ခါဆိုကျွန်တော်နေပြီးတော့ပွဲမှာပဲအောင်သမားတွေကဥအောင်နဲ့အတူတူကျွန်တော်ညရွယ်မှုတစ်ခုအတူတူပြုလုပ်ခဲ့ပူပါတယ်ဒါဒီဘာကိုပြောရလဲ relationship story အဲ့အောင်သမားတွေကဥအောင်နဲ့အတူတူစကားပြောခဲ့တာပါလားဆိုတဲ့အားကကျွန်တော်စီမှာဘာဖြစ်သွားလဲ level တစ်ခုပို့ပြီးတက်သွားစီကြီးရမယ်နော်ကျွန်တော်တို့ကနားပဲနားထောင်တာပါပြီးလို့ရှိရင်ဒီ live ကိုပြန်နားထောင်ပါဘယ်လိုရေးရလဲဆိုကျွန်တော်ပြောပြမှာပါပြီးလို့ရှိရင်နောက်ဆုံးက say story နံပါတ်5ချက် say story ကဒီ product ကိုဘယ်လိုလဲတော့ဝယ်ပြီးတော့ကျွန်တော်နဲ့ဆိုလို့ရှိရင်အခု perfect company လို့ကျွန်တော်နဲ့ဒီမှာ business planning တွေ sales နဲ့ပတ်သက်တဲ့ဟာတွေလုပ်ပြီးတော့မှရောင်းအားတွေတက်လာတယ် agent တွေပို့ပြီးရလာတယ်မန္တလေးမှာဆိုတော့ဘယ် company ကကျွန်တော်လက်တွေရောဘယ်လိုတွေဖြစ်လာတယ်ရန်ကုန်မှာလက်ရှိဘယ် company ကျွန်တော်လက်တွေဘာတွေလုပ်နေပါတယ်ဆိုတာပြောတာဒီဘာဖြစ်သွားလဲဆိုတော့ယုံကြည်မှု level ပို့ပြီးတော့ထက်တက်လာတယ်အဲ့ချိန်မှာကိုယ့်စီကနေဝယ်ဖို့အတွက်ရနိုင်တော့ညာပဲခုနပြောတဲ့မိနစ်60အတွင်းမှာဒါတွေအားလုံးကိုပြောတာပါဒီထိရမလားအဲ့5ချက်ကိုကျွန်တော်ဒီ live ကိုကြည့်နေပြီဆိုအားလုံးဘာလို့ဆိုအဲ့5ချက်ကို comment မှာရေးခဲ့စီချင်ပါတယ်ဘာလို့ရေးလဲဆိုတော့ identity purpose benefit relationship story say story ဆိုတော့ကိုပြောမယ့်အကြောင်းမို့လို့အဲ့ဒါလေးကိုကိုနားလဲတယ်လို့ကျွန်တော်နည်းနည်းလေးပြန်ပြီးရေးထားပါလားအဲ့ဆိုကျွန်တော်ဒီမှာတခါလေးပြင်ပြီးလို့ရတယ်ဒီ live ကြည့်နေတဲ့လူတွေအားလုံးပြီးရင်ကျွန်တော်ဘာကြောင့်ပြောရလဲဆိုပြီးရင်ဒီ product ကိုကျွန်တော်အဲ့5ချက်လုံးပါအောင်ပြောပြီးရောင်းပြပါမယ်စိတ်ဝင်စားလို့ကောင်းလားမကောင်းလားဆိုတာကြည့်ရအောင်နော်ကျွန်တော်ချက်ချင်း on the spot เนาะအဓိကတော့ဘာလို့ဆိုကိုရောင်းမဲ့ဟာကျွန်တော်မနေ့ကကျွန်တော် sales mastery version 1မှာပြောခဲ့ရရှိပါတယ်အဲ့ဘာလို့လဲဆိုကိုရောင်းမဲ့အရာကိုကြိုတင်ပြင်ဆင်ပါ preparation တွေရေးချင်ကိုဘာပြောမလို့ဆိုတာမသိကြိုတင်ပြင်ဆင်ထားပါပြင်ဆင်ပြီးလို့ရှိရင်အဲ့ဒါကိုတောက်လျှောက်ပြောပါနှုတ်မရှိကိုကြံခဲ့တယ်မေးခဲ့တယ်ကျွန်တော်ဒီမှာစကားပြောတယ်ကျွန်တော်အများကြီးပြင်ဆင်တယ်ကျွန်တော်ပြောခဲ့ပြီးပါပြီ non stop အဲ့လိုပြောဖို့အတွက်ကကျွန်တော်ဒီအများကြီးပြင်ဆင်ရပါတယ်အခုကျွန်တော်မပြင်ဆင်ထားပဲကျွန်တော်ဈေးရောင်းပြပါမယ်ဒီ product လေးကိုရောင်းပြပါမယ်ဒီ product သိရနော်ဒါဒီပါလေwhy ပါအော် okay မရွှေစင်ဝင်းက say story တဲ့ say story ကျွန်တော်ပြန်ပြောပါမယ် say story ဒီဘာဖြစ်ဆိုကိန်းကနန်းတွေလည်းဖြစ်နိုင်တယ်လူလည်းဖြစ်နိုင်တယ်ဥပမာထားပါတော့ကျွန်တော်ဒီ perfect body မှာဒီ perfect body ကိုသုံးနေတဲ့ model တွေမင်းသမီးတွေဘယ်နှယောက်ရှိလဲအဲ့နာမည်သိလားလက်ရှိ perfect body ကိုသုံးနေတဲ့ model မင်းသမီး influencer ဘယ်လိုတွေရှိလဲကျွန်တော် comment တစ်ချက်ကိုကူပြီးရေးကြပါလက်ရှိဒီ perfect body ကိုသုံးနေတဲ့ model မင်းသမီး influencer ဘယ်လိုတွေရှိလဲဤချောဖို့ရှိတယ်နောက်ဘယ်လိုရှိသေးလဲကျွန်တော်ပြောချင်တဲ့ say story ဆိုတာအဲ့ဒါ perfect body ကျွန်တော်အခုကျွန်တော်လက်ရှိရောင်းနေတယ်ကျွန်တော်ပြောပြမယ်နော်ကျွန်တော်ရောင်းပြမယ်ဒါခုနပြော5ချက်နဲ့ကျွန်တော်နာမည်ကတော့ Victor ပါကျွန်တော်တို့လက်ရှိဘာလုပ်လဲဆို perfect product တွေကိုအဓိကကိုယ်စားလှယ်ယူပြီးတော့ရောင်းနေတဲ့အလုပ်တစ်ခုကိုလုပ်နေပါတယ်ကျွန်တော်ဒါဒီဘာကိုပြောရတာဆိုတော့ identity purpose ကကျွန်တော်ဒီ perfect body ဆို product ကိုအဓိကရောင်းတယ်ကျွန်တော်မှရည်ရွယ်ချက်ရှိရဗျာဘာလို့တော့ရောင်းလဲဆိုတော့တကယ်ပြောမှဆို perfect body လို့ product မျိုးတွေစိုင်မှာတင်ရောင်းမယ်ဆိုလို့ရှိရင်မြန်မာတိုင်းနိုင်ငံလုံးပြတ်ဖို့အတွက်ဆိုအချိန်အများကြီးယူရပါမယ်အဲ့လို agent နဲ့ရောင်းတဲ့အတွက်ဘာဖြစ်သွားလဲဆိုလို့ရှိရင်မြန်မာတိုင်းနိုင်ငံလုံးအလွယ်တကူပြတ်ပါတယ်ပြီးတော့လိုချင်တဲ့ customer လက်ထဲကိုဒါတော့ရောက်ဖို့အတွက်အမြန်ဆုံးနည်းလမ်းဖြစ်တဲ့ကျွန်တော် agent စနစ်နဲ့ရောင်းနေပါတယ်နောက်ပြီးတော့ဒီ perfect body ဘာကြောင့်ကျွန်တော် product အလောက်အများကြီးမှာဘာလို့ perfect body slimming oil ကိုအဓိကရောင်းရလဲဆိုလို့ရှိရင်ဒီ back kit လူနေမှုစနစ်မှာတဖြည်းဖြည်းလူတွေကပို့ပြီးတော့လွယ်ကူလာပါတယ်အခုဆိုလို့ရှိရင်အစားအသောက်စားဖို့တော့မှလမ်းလျှောက်စရာမလိုတော့ဘူး food panda လိုမျိုး food to you လို့မာလာရောက်လာပြီအဲ့တော့လူတွေအားလုံးဒီလှုပ်ရှားမှုနေပြီးအစားစားများလာပါတယ်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ခန္ဓာကိုယ်တစ်ဖြည်းဝလာတယ်ကျန်းမာရေးနဲ့ဝလာတဲ့အတွက်ကျန်းမာရေးနဲ့မညီညွတ်ကြတော့ဘူးခန္ဓာကိုယ်ဝလာတယ်မှာလူတွေအားလုံးရဲ့တက်ကြောက်မှုလည်းနည်းလာပါတယ်အဲ့ဒါပြီးတော့လူတွေအားလုံးဒီခုနတက်တန်းရတစ်ဖြည်းဖြည်းနဲ့
တဖြည်းဖြည်းနဲ့တူလာကြပါတယ်ဒါဒီခုနပြောတဲ့စိုးချိုးတွေပါဒီနိုင်ငံတိုးတက်နီးပြတိုးတက်လာတဲ့အဲ့အချိန်မှာကျွန်တော်တို့ကဘာလို့လုပ်ရလဲဆိုလို့ရှိရင်ဒီလူတွေအားလုံးက weight တွေချပြီးတော့မှတကယ်ပေါ်ပါပြန်နေခဲ့မယ်ဆိုလို့ရှိရင်ပို့ပြီးတော့မှကျမ်းမာရေးကောင်းလာမယ် life တွေသူတို့အသက်တွေပို့ပြီးရှိလာမယ်အသက်ရှင်ကျမ်းမာလာဖို့အတွက်ကျွန်တော်အဓိကရောက်နေကျွန်တော်ရောင်းနေတဲ့ perfect body ဒီ product မဟုတ်ပါဘူးဒါဒီပါလေကျမ်းမာရေးကိုကျွန်တော်ရောင်းနေတာပါဒါကျွန်တော်ဗာပြောရလဲဆိုရင် purpose ကိုပြောရတာပါ benefit ဒီ perfect body ကိုတုံးချအပြင်ရလာမယ်အကျိုးကျေးဇူးတွေကတော့ဘာဖြစ်မလဲဆိုရင်ခုနပြောပုံမှန်လိမ့်မယ်ဆိုရင်ကျွန်တော်ခါးတွေဘိုက်တွေမှာရှိတဲ့အဆီတွေကျလာမယ်ခုနအကျော်ပြတ်တာတွေပျောက်လာလိမ့်မယ်တချို့ဆိုလို့ရှိရင်ဒါလိမ့်ပြီးတော့အညောင်းအညာပြည်ပြီးတော့မှနေလို့ထိုင်လို့ကောင်းတယ်ညောင်းညာပြည်တယ်လို့ဆိုတော့ပြောတဲ့လူတွေရှိပါတယ်ဒါဒီဘာကိုပြောသွားလဲဆိုရင် benefit ကိုပြောသွားတာပါ relationship story perfect body ကဒီတိုင်းထုတ်တာမဟုတ်ပါဘူးဒါဒီခုနပြောတဲ့ထိုင်းနိုင်ငံမှာတကယ်ကိုအချင်းချင်းစုရခဲ့တဲ့ product တစ်ခုဖြစ်ပါတယ်ပြီးတော့ဒါဒီမြန်မာနိုင်ငံတွေပေါ့ခုနပြောထိုင်းနိုင်ငံ FD အတိမတ်ပြုတရားဝင်အတိမတ်ပြု product ဖြစ်ပါတယ် ASEAN award တွေလည်းရထားတဲ့ product တွေဖြစ်ပါတယ်ဒါဒီဘာကိုပြောရလဲဆိုတော့ relationship story ဒီ product နဲ့ဘာတွေ relationship ရှိနေလဲဆိုတော့ပြောတာပါမြန်မာနိုင်ငံမှာဆိုတော့အခု agent ပေါင်း1000ကျော်နေရောင်းနေပါတယ်ဒါဒီဘာကိုပြောရလဲ relationship story ပြောတာ sales story ဒီ perfect body ဆိုကျွန်တော်တစ်နေ့ကိုတစ်နေ့ထားတော့တလားဥပမာပြောတော့တလားကိုဘူးကြီးတိန်းနေချီပြီးရောင်းနေပါတယ်ကျွန်တော်တရက်ရရောက်တော့မှတလားကိုဘူး2000ခွဲ3000လောက်ရောင်းနေရပါတယ်အခုလက်ရှိမြန်မာနိုင်ငံမှာဆိုတော့ celebrity တော်တော်များများသုံးပါတယ်အခုလက်ရှိမင်းသမီး e-shop ဖို့ဆိုရင် perfect body ကိုသူအမြဲတမ်းဆွဲသုံးတဲ့ product တွေမှာပါပါတယ်ဒါဒီဘာကိုပြောရလဲဆိုတော့ကျွန်တော်ပြောရသည် identity purpose benefit relationship story sales story ဆိုတော့5ချက်လုံးပေါင်း perfect ကိုပြောဒါတွေကျွန်တော်ပြောသွားတာဒီ version 1လို့ခေါ်ပါတယ်ဘာလို့ version 1လို့ခေါ်လဲဆိုတော့စိတ်ကြဲရှိတာအခုခေါင်းထဲပေါ်လာအချပြောလိုက်တာအဲ့တော့ဆရာကမှချရေးဘယ်နေရာပြင်ချရေးဘယ်နေရာပြင်နဲ့ခုနပြော golden 90 second ဆိုတဲ့ second 90အတွင်းမှာဈေးရောင်းရတဲ့ technique တစ်ခုထွက်လာပါလိမ့်မယ်အောက်ကိုကျွန်တော်ပြောဆိုအိမ်မှာနေအလကားမနေပါနဲ့အမြဲတမ်းရေးချင်ပါရမလားဒီခုနကျွန်တော်ရောင်းသွားတဲ့ပတ်သက်ပြီးတော့မှဘာမေးစရာရှိလဲဘယ်အချက်တွေကိုတတိထားမိလိုက်လဲကျွန်တော် comment မှာရေးပေးပါပုံမှန်ဒီလက်ရှိ live ကိုကြည့်နေတဲ့လူတွေမရောင်းတဲ့ဘယ်အချက်တွေကျွန်တော်ထည့်ပြီးပြောသွားလဲโอเคကျေးဇူးပါဟုတ်ကျေးဇူးပါဗျဟုတ် purpose โอเคများသောအားဖြင့်ဒီ purpose ပြောင်းနေကြပါတယ်ခုနကကျွန်တော်ပြန်ပြီးအနည်းချုပ်ပြီเนาะခုနကကျွန်တော်ပြောခဲ့တဲ့ left brain right brain နဲ့ပတ်သက်ပြီးတော့ပြောပါမယ်လူတစ်ယောက်ကိုကျွန်တော် left brain right brain သိလို့ရတာချက်ချင်းကြည့်ရင်မသိနိုင်ပါဘူးဒါပေမဲ့ကျွန်တော်ပြောပြခုနပြောတဲ့အချက်5ချက် identity purpose benefit relationship story sales story အဲ့5ခုကြည့်မယ်ဆိုတော့ identity ဒီ left brain ကိုသွားပါတယ် purpose ဒီ right ကိုသွားပါတယ် benefit ဒီ left ကိုသွားပါတယ် relationship story ဒီ right ကိုသွားပါတယ် sales story left right နှစ်ခုလုံးကိုသွားပါတယ် number တွေလည်းပါတယ်ဘယ်လိုတွေသုံးတာလည်းပါတယ်ဘယ်လိုကောင်းသွားလဲပါတယ်ဘယ်လိုသုံးဘယ်လောက်ဒီဝိတ်ကျသွားလဲပါတယ်အဲ့တော့ဘာဆိုတော့ left rightအခုမှ left right အဲ့တော့အဲ့လိုမျိုးကျွန်တော်ဒီဒါ golden 90 second လို့ဘာလို့ပြောလဲဆိုရှင်ဒီပြောလိုက်တဲ့အချက်5ချက်ထဲမှာခုန left brain တမော right brain တမောအကုန်ပါသွားတယ် knees တမော once တမောပါသွားတယ် male brain တမော female brain တမောအကုန်ပါအောင်ကျွန်တော်ပြောထားတာပါအားကြောင့်မို့ဒီနေ့ပြောတဲ့ topic ကို golden 90 second လို့ပြောပြီးတော့မှခုနအချက်3ချက်လုံးပါအောင်ရောင်းတာပါမျက်နှာစနေပြီးရောင်းနေဆိုလို့ရှင်တော့အဲ့လူတယောက်ကိုခုနကျွန်တော်ပထမပြောခဲ့တဲ့အချက်3ချက်မှတ်မိသီလားအချက်3ချက်ကိုပထမချက်ဒီလိုအပ်တာဝဲလူလားလိုချင်တာဝဲလူလားနံပါတ်2ကခံစားပြီးဝဲလူလားစဉ်းစားပြီးဝဲလူလားနံပါတ်3ကဘာဖြစ်လဲဆိုတော့ဒီမှာပါဒီခုနပြောတဲ့ male brain ရှိနေလား female brain ရှိနေတာ main ကလေးလို့တွေးခေါ်နေရတယ်တွေးခေါ်နေအဲ့အချက်3ချက်ကိုတေချာရှာပြီးရောက်မှဒါတွေ same master ချက်ဖြစ်ဖို့အတွက်အကယ်၍အဲ့3ချက်လုံးပေါအောင်ရောက်ဖို့အတွက်အလွယ်ကူဆုံးနည်းလမ်းဒီခုနပြော golden 90 second လို့ခေါ်တဲ့ရွှေရောင် second 90ပါအဲ့ second 90မှာခုနပြောတဲ့အချက်5ချက်ပေါအောင်ပြောနိုင်ရင်အဲ့6ခုလုံးမလွတ်ပါဘူးဒါဒီတကယ်ကိုလုံးဝ proven technique လို့ခေါ်ပါတယ်ကျွန်တော်ဒီအမြဲတမ်းအဲ့တိုင်းပဲရောက်ပါတယ်အဲ့တိုင်းရောက်လို့လည်းကျွန်တော်အခုချိန်ဒီ sales closing တွေအများကြီးဖြစ်ပါတယ်ဒါလက်ရှိကျွန်တော်သွားနေတဲ့ပုံစံမှာ
โอเคတလားအတွင်းရောင်းနိုင်တဲ့ရည်ရွယ်ထက်မပြောဘူးထုတ်လွှင့်နိုင်ငံပြောမိသွားတယ်အဲ့ဒါတွေကခုနပြောတဲ့ဒီ golden 90 second မှာတချို့အချက်တွေလွတ်သွားလို့ပါအခုတည်သွားပြီဆိုရင်ထည့်ပြောပါโอเคကျွန်တော်မျှဝေမှုဒီခုနတနိုင်နဲ့15မိနစ်ရှိပါပြီဆိုတော့ကျွန်တော်ဒီမှာပဲရက်ပါမယ်ကျွန်တော် live လေးမရက်ခင်မှာဒီ live လေးကိုကြည့်နေတဲ့မိတ်ဆွေအားလုံးဘာများသိချင်တာရှိသေးလဲဘာများမျှဝေချင်တာရှိသေးလဲဘာများမေးချင်တာရှိသေးလဲကျွန်တော်မေးပါကျွန်တော်ဘာလို့အချိန်ပြော9မိနစ်အချိန်ပြီးဖြေပေးပါမယ်ကျွန်တော် comment မှာမေးပေးပါဆရာပြောနေအကုန် perfect body မှာ post တင်ပေးပါဆရာတဲ့ဒီစားပြန်လေးလာကြည့်လို့ပါကျေးဇူးတူဒီမှာကျွန်တော်ဒီ video လေးပြန်ကြည့်ပေးပါလို့ပြောချင်ပါတယ်ဗျာရတယ်ကျွန်တော်ဟာလို့ပြပါမယ်ဒီမှာ perfect team ရှိပါတယ် perfect team ကိုပြောပြကျွန်တော် golden 90 second ရဲ့ secret ကို share လုပ်ပြပါမယ်အဲ့ဒါကိုတော့ perfect product ဖြစ်နေတဲ့အတွက်ကျွန်တော်တို့ public နဲ့ share မှာမဟုတ်ပါဘူးအဲ့ဒါဒီဘယ်မှာရှိမှလဲဆိုတော့ကျွန်တော်တို့ဒီ perfect group ထဲမှာ share ထားပေးပါမယ်အဲ golden 90 second ကိုအသေးစိတ်ဘယ်လိုရောင်းအောင်ဆိုတော့ရေးပြဘာကြောင့်လဲဆိုတော့ကျွန်တော် public မှာမ share တာက public ကိုမပေးချင်လို့မဟုတ်ပါဘူး perfect ကိုရောင်းတဲ့ပုံစံ separate ကိုရောင်းတဲ့ပုံစံတူမှာမဟုတ်ပါဘူးအဲ့တော့ perfect product ကိုရောင်းတဲ့ပြည်အတွက် golden 90 second ကိုအသေးစိတ်ရေးပြီးတော့ perfect product ကိုအခြေခံပြီးရေးပြီးတော့ကျွန်တော်တို့ group ထဲမှာ share ပေးပါမယ်ကျေးဇူးပါဘာမေးစရာရှိသေးလဲဘာသိချင်တာရှိသေးလဲကျွန်တော်ဘာမျှဝေဖို့ကြံသေးလဲကျွန်တော်လည်းဘာသိစရာကြံသေးလဲအားမနာပါနဲ့မေးစရာရှိမေးပါတချို့ကမေးပြီးပြောပြရင်နားမထောင်တော့ဘယ်လိုမျိုးလဲဗျဟုတ်နန္ဒာဆိုကြောက်မိကြတာဆွေဆွေလေးဟုတ်ကျေးဇူးပါကဲဟုတ်ဒီမှာနန္ဒာဆိုကြောက်မိထားတယ်ကျွန်တော်ဖြည့်ပေးချင်ပါဗျတချို့ကမေးပြီးပြောပြရင်နားမထောင်တော့ဘူးဆိုတာဘာအောင်နားမထောင်တော့လဲဗျကျွန်တော်နည်းနည်းလေးရှင်းပြပါလားဟုတ်ကဲ့နန္ဒာကျေးဇူးပါအခုလိုမေးပြီးမေးခွန်းတွေအရင်ကောက်မှာကိုယ်စကားဆုံးအောင်နားထောင်အောင်ဘယ်လိုလုပ်ရမလဲတဲ့စကားဆုံးအောင်နားထောင်မှာသူနဲ့ဆက်စားရင်ကျွန်တော်ပြောသလိုပဲအဲနန္ဒာကိုကျွန်တော်တခုမေးချင်တာကကျွန်တော် live အခုဒါတွေ6ခုမြောက်ပါအရှိက9ခုကြည့်ဘူးလားအဲ့မှာကျွန်တော်ပြောတယ်ခုနပြောတယ် customer နဲ့ခုနပြောတယ်3 golden rules of sales ဆိုတာရှိပါတယ်3 golden rules of sales မှာပါတယ် customer နဲ့အလင်းအမြန်ယဉ်ဤရယူခြင်းဆိုတဲ့အရာတခုမရှိဘူးဆိုလို့ရှင်တော့သူတွေကျွန်တော်စကားဆုံးအောင်နားထောင်မှာမဟုတ်ပါဘူးအဲ့တော့ဘာလို့စေချင်လဲဆိုတော့3 golden rules of sales ကိုပြန်လေ့လာစေချင်ပါတယ်အဲ့ဒါလေးကျွန်တော်တင်တယ် live ဟောမှာပါပါတယ်ကျွန်တော်ဒီ sales mastery 1မှာပါပါတယ် sales mastery 1ကိုဆရာလေးပြန်ကြည့်စေချင်ပါတယ်စေဝင်စားဆိုလာမေးစေဟုတ်ကဲ့ကျွန်တော်ခုနပြောသလိုပဲနန္ဒာကျွန်တော်တခုဖြည့်ပေးပါအဲ့ဟောပါတော့ sales mastery part 1ကိုကြည့်ပြီးပြီလားမကြည့်ရသေးဆိုအဲ့ဒါပြန်ကြည့်ပါအဲ့ဒါကြည့်ပြီးလို့မှနားမလို့ကျွန်တော် messenger နဲ့လာမေးပေးပါကျွန်တော်အသေးစိတ်ရှင်းပြပေးပါမယ်ခင်ဗျာဟုတ်ကျေးဇူးပါယူလိုက်ကျေးဇူးတင်ပါတယ်အရန်ကိုအကျိုးရှိတဲ့အချက်ပြရဟုတ်ကျေးဇူးပါဗျโอเคအဲ့ဆိုတော့မေးစရာမရှိတော့လို့ယူဆပါတယ်ကျွန်တော်မေးစရာများရှိခဲ့ရင်ကျွန်တော်ကိုဟုတ်ပါတယ်အရင်ဘက်က live ပါအရင်ဘက်က live က3 golden same mastery part 1ပါ same mastery part 1ဒီ mindset ပါ same master တယောက်မှာရှိရမယ် mindset တွေပါအဓိကကတော့အခုကျွန်တော်တို့မျှဝေမှုတွေလူတိုင်းအတွက်အကျိုးရှိမယ်လို့ထင်ပါတယ်တကယ်အကျိုးရှိရလားဒီနေ့မျှဝေမှုတွေအကျိုးရှိရလားဒီဒါကျေးဇူးပါဒီ live လေးကြည့်ရတာကိုယ့်အတွက်အကျိုးရှိတယ်လို့ခံစားရတယ်ကိုယ့်အတွက်တကယ်ကိုမသိလိုက်ရတယ်သိတယ်ဆိုလို့ရှိရင်ကျွန်တော်တစ်ခုလောက်ကူညီပေးပါအဲ့ဒါဘာလို့မလဲဆိုရှင်ဒီ live video လေးကိုကျွန်တော်အခုဒီမှာပင် post နဲ့တင်ထားပေးပါတယ် comment မှာ perfect is perfect ဆိုပြီးတင်ထားပေးပါတယ်အဲ့ perfect is perfect ဆိုတဲ့နာမည်လေးနဲ့ကိုယ့်ရဲ့ page မှာ public နဲ့ share ပေးဖို့ကျွန်တော်ဒီကနေ့မျက်နှာရက်ခံနေပါတယ်။ဘာကြောင့်လဲဆိုရင်
ဒါမှလည်းကျွန်တော်ပြောလူတွေများများသိပြီးတော့မှပို့ပြီးအကျိုးရှိအောင်ကျွန်တော်မျှဝေလို့ရပါပါအဲ့တော့လက်ရှိရှိနေတဲ့လူအားလုံးကိုတခုအကူအညီတောင်းပေးပါတယ်ဒီ live လေးကိုကိုယ့်ရဲ့ page မှာအခုလောဆယ် page ဒီရဲ့ live video ကို like လုပ်ပါ share ဆိုတဲ့ click နဲ့ပါအပေါ်ဆုံးမှာဗာရေးရမယ်ဆိုတော့ perfect is perfect ဆိုလည်းရေးပြီးတော့ share လုပ်ပေးပါကိုမသိတဲ့မိတ်ဆွေအားလုံးလည်းနောက်ပိုင်းကြည့်လို့ရအောင်ဘာကြောင့်လဲနောက်တစ်ပတ်ကျတော့ same mastery part 3ဒီချက်ပို့ပြီးနဲ့နေပြီးဒီချက်ပို့ပြီးအသုံးဝင်ပြီးဒီချက်ပို့ပြီးထိရောက်တဲ့နီးလိုင်းလာမှာပါအဲ့တော့အဲ့ဒါတွေကိုကြည့်ဖို့အတွက် perfect page လေးကို like and follow လုပ်ထားဖို့အတွက်လည်းမိတ်ဆွေတွေကိုပြောပြကြပါ Okay ကျွန်တော်လည်းဒီနေ့မျှဝေပွဲတော့ဒီလောက်ပါပဲကျွန်တော်ပြောသလိုပါပဲခုနကပြောများများ share လေကိုလူများများသိလေကိုဒီများများရောင်းရလေပဲဖြစ်ပါတယ်ကိုဒါလုပ်နေတဲ့ဒါလေးလာဆိုလူသိလေရောင်းလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ sharing is caring လို့ခေါ်ပါတယ်လူတွေကို view site ချင်တယ်ဆိုလို့ရှိရင်များများ share လုပ်ပေးပါကျွန်တော်လည်းဒီ perfect page နဲ့တို့ share လုပ်ရတဲ့အတွက်အများကြီးလဲဝမ်းသာတဲ့ page ကိုအခုလိုအချိန်ပေးပြီးကြည့်ပေးတဲ့လူတူတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အချိန်ကြီးလက်ကားမရပါဘူးကျွန်တော်လေ့လာဘူးတဲ့တရား law တခုဆို law of trade off အမြဲတမ်းအပေးယူရှိပါတယ်အပေးယူရှိပါတယ်ဘယ်လိုပေးယူဆိုတာတစ်ခုပေးမှတစ်ခုရတာပါအဲ့တော့ဒီ perfect ဒီနေ့ live လေးဒီ same mastery ဆိုတဲ့ live လေးကိုကြည့်လိုက်ရတာလဲဒီ မိတ်ဆွေတွေအတွက်အချိန်တနာရီခွဲနီးပါးပေးလိုက်ရပါတယ်အဲ့ဒါဒီတန်လားမတန်လားဆိုတော့မိတ်ဆွေတို့အသိဆုံးပါအကြိတ်ဓာတ်ကြီးတကယ်တန်ပါတယ်ဆိုလို့ရှိရင်နောက်တခြားမိတ်ဆွေတွေကိုလည်းပြောပြပါငါဒီလိုလုပ်တာအရန်တန်တယ်သူတို့တွေဒီတနာရီခွဲဆိုချင်ဒီ Facebook သုံးနေလဲကုန်သွားမှာ game song နေလဲကုန်သွားမှာဒီ live ကြည့်နေလဲကုန်သွားမှာအဲ့တော့ကိုတို့တန်တာလို့မှာပေါ့ game song နေကုန်သွားလူနဲ့ဒီ live ကိုကြည့်ပြီးကုန်သွားလူဘယ်လိုပို့အကျိုးရှိမယ်ထင်လဲရှင်းလေးပဲဒီ live ကိုကြည့်ပြီးကုန်သွားလို့အကျိုးရှိမှာပေါ့အဲ့တော့နောက်ပိုင်းကျတော့ကိုမိတ်ဆွေကိုကြည့်ဖို့အတွက်ဖိတ်ခေါ်ပေးပါအဲ့တော့ကျွန်တော် live ကိုဒီမှာပဲဆက်သွယ်ပါမယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီ perfect page ကနေပြီးတော့အားလုံးဆုတောင်းပေးချင်တာတော့အားလုံးပို့ပြီးရောင်းကောင်းကြပါစေပို့ပြီးပျော်ရွှင်ကြပါစေပို့ပြီးအောင်မြင်ကြပါစေဒီချက်မကလည်းပို့ပြီးတော့မှစိတ်ချမ်းသာကိုချမ်းသာရှိပါစေလို့ပြန်နေပဲဆုတောင်းပေးလိုက်ပါတယ်နောက်တစ်ပတ်စနေနေ့နေ့လယ်တစ်နာရီမှာကျွန်တော်ပြန်ဆောင်ကြပါမယ်အဲကြောင့်ရှင် Same Mastery Part 3နဲ့ပြန်ပြီးတော့ဆောင်ကြပါမယ်အဲ့ဒီအတွက်ကိုလည်းဒီ page လေးကို follow လုပ်ပေးပါဟုတ်ကဲ့အားလုံးကျေးဇူးပါအားလုံး bye bye ပါ